Oh,
ิ่งที่อยู่ลึกที่สุดในชีวิตของมนุษย์วงจรที่ลึกที่สุดเราเรียกว่าวงจรวายเมื่อคุณมีวายคุณก็จะสามารถสร้างความสำเร็จไปสู่ผลงานระดับที่เป็นตำนานได้เพราะชีวิตมนุษย์ทุกคนต้องการมีสมดุลระหว่างสิ่งที่อยู่ข้างในกับสิ่งที่อยู่ข้างนอกโลกภายในสร้างโลกภายนอกเพราะความเชื่อจะมีผลต่อพฤติกรรมที่เราทำหรือไม่ทำพฤติกรรมต่อความทุ่มเทหรือไม่ทุ่มล้วนแล้วแต่เกิดจากความเชื่อของเรามันมีคำพูดบอกว่านิสัยที่คุณทำบางสิ่งคือนิสัยที่คุณทำทุกสิ่งชีวิตที่เริ่มต้นสร้างความสำเร็จมันมาจากวันที่คุณบอกว่านับจากวันนี้ไปชีวิตฉันรับผิดชอบเองนับจากวันนี้ไปชีวิตกูรับผิดชอบ 100% โว้ยฝันที่เรามีนั้นฝันนั้นต้องเป็นจริงประกอบอาชีพอะไรจะประกอบอาชีพอะไรโอ้อารมณ์ยิงลาลูนลูนสีมาจรูတော်မိသားစုတွေအားလုံးစိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့ဆေးဥစွာဆုမွန်ကောင်းတောင်းပေးပါရခင်ဗျာเนาะဒီနေ့နှစ်ဟောင်းကိုခြံခဲ့ပြီးတော့နှစ်သစ်မှာကျွန်တော်တို့ကိုလိုချင်နေတဲ့အောင်မြင်မှုတွေရပြီးတော့မိသားစုတွေနဲ့အမြန်ဆုံးပြန်နေနိုင်ကြပါစေလို့ဆုတောင်းပေးပါရအဲ့တော့ဒီနေ့เนาะ live facebook live ထဲမှာကြည်နေတဲ့เนาะစီးပွားရေးညီကိုအားလုံးကိုเนาะကျွန်တော်အရန်နှမရင်ခုန်တယ်ဘာဖြစ်လို့ဆိုတော့တေးကြတယ်ဒီနေ့ကိုကြီးဆမင်းနေနဲ့ပညာသင်ပေးမယ့်ပညာရက်တွေကိုလာရောက်ပြီးတော့ဟလာပင်ကြူချင်ကြလို့ရင်ခုန်စိတ်လှုပ်ရှားစွာနဲ့အခုလိုမျိုးနော်တက်ညီလက်ညီနဲ့လာရောက်ပြီးတော့တင်ကြတဲ့စီးပွားရေးနော်မိသားစုတွေလိုပဲကျွန်တော်အနေနဲ့ချီးကျူးပါတယ်လို့နော်အဲ့တော့ဟုတ်ပြီပြီးမှန်မှာကျွန်တော်တို့နေ့တစ်ခုဖြစ်သွားပြီဆိုတော့ကျွန်တော်တို့စိတ်တစ်ကိုယ်တစ်နဲ့ဘဝတစ်တည်းနဲ့အတူအောင်မြင်မှုတွေယူကြမယ်လို့ပြောချင်ပါတယ်โอเคအားလုံး ready ရဲ့လားโอเคနော်ဒါဆိုရင်ကျွန်တော်တို့အစီအလာရတဲ့မိတ်ဆက်ပြည့်ရအောင်မယ်ပေါ့နော်โอเคအားလုံးပဲမင်္ဂလာပါကိုကတော့ကိုဆမင်းဖြစ်ပါတယ်နော်ကိုကဒီလိုဆက်ဆက်မောစီးပွားရေးနဲ့မိတ်ဆက်ပေးတဲ့သူကတော့ကျွန်တော်ရဲ့ upline ဖြည့်လင်းဖြစ်ပါတယ်ခင်ဗျာကျွန်တော် upline ကိုဒီနေရာနေပြီးတော့ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ခင်ဗျာ upline ကိုများများကျေးဇူးတင်လေကိုရဲ့ဘဝတွေကလည်းများများအောင်မြင်တိုးတက်လေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့တဲ့ဒီနေ့ကိုကြီးဆမင်းနေနဲ့ဆက်ဆက်မောစီးပွားရေးမှာရေးစေအောင်မြင်ပြီးတော့ပန်းနဲ့ချီပြီးတန်းပေါင်းများစွာအောင်မြင်ဖို့เนาะအချိန်တူတူလေးနဲ့ကျွန်တော်တို့အမြန်ဆုံးအောင်မြင်ဖို့ဆိုရင်ကျွန်တော်တို့ကိုတီးတင်းတီးထိုက်တဲ့ပြန်ရက်တွေကိုတီးဖို့လိုပါတယ်ခင်ဗျာဟုတ်ပြီဒါဆိုလို့ရှိရင်ဒီနေ့ကိုကြီးဆမင်းနေနဲ့လာပြီးတော့ training เนาะသင်ပေးမယ့်ပညာဆိုလို့ရှိရင်၃ချက်တွေးမယ်၃ချက်တွေးပြီးပါလို့ရှိရင်၃ချက်လိုက်လုပ်မယ်เนาะ၃ချက်လိုက်လုပ်ပြီးလို့ရှိရင်၃ချက်လိုက်လုပ်ပြီးတဲ့နောက်ပိုင်းမှာ၃ချက်ပြန်ရကြိုနဲ့တယ်ဆိုတဲ့ကျွန်တော်ပညာရက်တွေကိုလာပြင်ပေးมาဖြစ်ပါတယ်ခင်ဗျာဟုတ်ပြီဒါဆိုလို့ရှိရင်၃ချက်တွေ့ရမှာပါတယ်လေ၃ချက်လောက်ရမှာကပါတယ်လေပြီးပြန်ရမယ့်အကျိုး၃ချက်ကပါတယ်လေဆိုတာကိုကျွန်တော်တို့အားလုံးကသိချင်နေကြပြီဖြစ်မှာပေါ့เนาะဟုတ်ပြီဒါဆိုလို့ရှိရင်တချို့လူတွေပေါ့เนาะဒီစီးပွားရေးကိုလာလုပ်နေကြတချို့လူတွေဆိုအရင်အောင်မြင်တယ်မြန်မြန်အောင်မြင်ကြတယ်เนาะဝင်ငွေတွေဆိုရင်လည်းချိန်ကာလတူတူတွင်းလေးမှာသူတို့တွေများများရပြီးမြန်မြန်ရတူရကြတယ်ဒါပေမဲ့တချို့လူကြတော့နေတာကြာတယ်အကြာကြီးရှိနေပြီသူတို့တွေကဝင်ဝင်လဲနေတယ်အောင်မြင်မှုတွေလည်းမရအောင်ယာတုတွေလည်းမရကြအောင်အဲ့တော့ကုမ္ပဏီတစ်ခုတည်းမှာအလုပ်လုပ်တာဘာဖြစ်လို့သူတို့တွေကနော်ဝင်ဝင်ယာ
ဟုတ်လားငါတို့ကြတော့ဘာလို့မရပါလားသိကြတယ်သူတို့မသိတဲ့အရာက၃ချက်တွေးပြီးသူတို့မလုပ်ကြလို့ပါနော်၃ချက်မတွေးတတ်လို့သူများတွေဝင်ငွေရာထူးရတယ်ကိုဝင်ငွေရာထူးမရတာဖြစ်ပါတယ်ခင်ဗျဒါကြောင့်မို့အောင်မြင်သူတွေဘယ်လိုတွေးလဲတွေးတဲ့အတိုင်းလိုက်လို့ကိုလည်းရမှာဖြစ်ပါတယ်ဒီနေ့ကိုကြီးဆမ်းမင်းတို့တွေအောင်မြင်မှုရခဲ့တယ်ဆိုတာဒီလိုမျိုး၃ချက်စတွေးပြီးလှောက်ဆောင်ခဲ့လို့ဖြစ်ပါတယ်နော်တချို့တွေဆိုလို့ရှိရင်လုံတော့လုံတာပဲတွေးမတက်တော့လုံမတက်ဘူးလုံမတက်တော့ရလက်တရားမထွက်ဘူးကြက်ဒါဆိုရင်၃ချက်တွေးရမယ်တရားနံပါတ်၁ပထမအဦးဆုံးတွေးရမယ့်အရာကတော့ဒီဆက်ဆက်မော်စီးပွားရေးကကျွန်တော်တို့ကိုပိုင်စီးပွားရေးလို့တွေးရမယ်ကိုပိုင်စီးပွားရေးလို့ပြောပြီးဆိုတာ ਨੇ ဒီနေ့ကိုရဲ့နှောက်ဝမှာကိုဝင်လိုက်တယ်ကကိုသာလျင်ပထမအဦးဆုံးတော့တယောက်ပဲကိုသာလျင်ကိုရဲ့ password ထဲမှာဝင်ကြည့်လိုက်ကိုကပထမဦးဆုံးတော့တယောက်ဖြစ်တယ်။ဒါဆိုရင်ကိုရဲ့ဘယ်နဲ့ညာနဲ့เนาะအဖွဲ့စီကြီးထွားဖို့ဟာဘယ်သူပုံမှန်မူတည်လဲ။ကို့ပုံမှန်မူတည်တယ်။အဲ့တော့စသမောကပတ်သက်ပြတာ PV မက်တွေကပတ်သက်ပြတာဖြစ်တယ်။ PV မက်တွေစီးဖို့အတွက်ကိုရဲ့အဖွဲ့ကြီးထွားဖို့အတွက်ကိုရဲ့ကိုပိုင်စီးပွားရေးကိုဘယ်လိုကြီးထွားအောင်လုပ်မလဲဆိုတဲ့အတွေးမရှိဘူးဆိုရင်ဘယ်လိုတွေဖြစ်မလဲ။ upline ညပြောမှာသူများပြောမှတင်ယူတယ်သူများပြောမှ line ပေါ်တက်တယ်အာပညာသင်မှုဆိုပြောနေရတယ် line ပေါ်တက်တော့ပညာလက်သင်တော့အာရုံးတွေသွားသူလဲရုံးကိုသွားတော့ဟလာပညာတွေသင်ယူတော့တစ်ချိန်လုံးမိတ်ဆက်ခေါ်တယ်ဆိုလဲမိတ်ဆက်ခေါ်တော့မိတ်ဆက်ခေါ်တော့ပြောနေရတယ်ကဲအဲ့ဒီလိုပြောရတဲ့ဆိုသေးဟိုကသိကြတယ်မိမိကကိုယ်ပိုင်စီးပွားရေးလို့မတွေးလို့ကိုယ့်ရဲ့ upline တွေနော်upline စစ်စစ်နေရချိန်လုံးကိုပြောနေရပညာသင်မှုပြောရတယ်မိဆက်လူတစ်ခေါ်ဖို့ပြောရတယ်လူတွေရဖို့ပြောရတယ်ယာရုရဖို့ပြောနေရတယ်ဆိုတော့ကိုစီးပွားရေးလို့မတတ်မှတ်ဘူးဆိုရင်ကိုကနေပြီးတော့ရလက်တွေရသူများတွေရတယ်လို့ရမှာမဟုတ်ဘူးဒါကြောင့်မလို့တဲ့ချို့လူတွေဆက်ဆက်မောမှာစီးပွားရေးလည်းလုပ်တာငါစီးပွားရေးကြီးတစ်ခုလည်းလုပ်တယ်လို့မတွေ့ဘူးဒီအလုံးကငါစီးပွားရေးလို့မတွေ့ဘူးကိုရဲ့ website တွေတချို့ဝင်အောင်ဝင်ကြည့်တတ်ဘူးတချို့ဝင်လို့တတ်တယ်မဝင်ကြည့်ဘူးဒါကိုရဲ့เนาะ business center ကြီးတခုဖြစ်ပါတယ်ကိုရဲ့ website ကဒါမှသိရင်ငါဘက်ကဘယ်ကအမှတ်လိုနေတာလဲဘယ်ဘက်ကအမှတ်များနေတာလဲပတ်စံရဖို့အတွက်ကိုရဲ့နှဝါကိုကိုကဝင်ကြည့်တတ်ရမင်းအဲ့တော့အဲ့လိုမျိုးမကြည့်ပင်နဲ့နေစားလေးလုပ်နေတယ်လာကစီးပဲဥစ်အဲ့ဒီလိုဆိုရင်မိတ်ဆွေကိုပိုင်စီးပွားရေးပြီးတဲ့စီးပွားရေးသမားတယောက်ကမအောင်မြင်ပါဘူးခင်ဗျကြည်ကြည်မမမအောင်မြင်ပါဦးခင်ဗျကိုပိုင်စီးပွားရေးလုပ်တစ်ခုကိုလုပ်တဲ့သူတိုင်းဟာဥပမာလေးနဲ့ပြောပြပေးမယ်မိတ်ဆွေဆိုင်းဆိုင်ဖွင့်တယ်မိတ်ဆွေဆိုင်းဆိုင်ဖွင့်နေတဲ့ကိုပိုင်စီးပွားရေးကိုဥပမာလက်ဖက်ဆိုင်ဆိုင်ဖွင့်တယ်သူများလက်ပြောမလားဆိုင်းကိုဘယ်ဆိုင်ဖွင့်ဘယ်ဆိုင်ပိတ်သူများလက်ပြောမလားလုံးဝ no ပါမပြောပါဘူးခင်ဗျအဲ့ဆိုရင်လက်ဖက်ရည်ဆိုင်ဆိုင်နဲ့ကိုကိုကိုစီးပွားရေးတမလက်ဖက်ရည်ဆိုင်လေးနဲ့နမူနာနိုင်ပြပေးတာကိုပိုင်စီးပွားရေးတဲ့လောက်တဲ့သူတွေကဘယ်သူမှလာနှိုးစရာမလိုငါဘယ်ချိန်ဖွင့်မဲဘယ်ချိန်မှလက်ဖက်ရည်တောက်တဲ့သူတွေလာမကော်ပြီးတောက်တဲ့လူတွေလာမငါရောင်းအားတက်အောင်ငါဘယ်လိုလုပ်မလဲသူတို့ကသူကသူတို့တွေးတယ်ဘယ်လိုလုပ်ရင်ကောင်းမလဲဆိုတာကိုလည်းသူတို့သင်ယူတယ်အဲ့တော့ကိုပိုင်စီးပွားရေးလောက်တဲ့ကိုကိုကိုစီးပွားရေးတမမှန်တယ်ဆက်ဆက်မောမှာလာလို့တာကိုပိုင်စီးပွားရေးနေစားလာကစားမဟုတ်ဘူးကိုပိုင်စီးပွားရေးလို့တွေးတယ်ကိုကြီးတို့ဆိုရင်ဘယ်သူမှ upline ရချိန်လုံးဆက်မင်းနေစားချက်တော့လို့နေစားဖတ်တော့လည်းပြောစရာမလိုနေမိတ်ဆက်ခေါ်လည်းပြောစရာမလိုနေပွဲခန်းသားတွေနော်အဖွဲ့စည်းနေပူပေါင်းလည်းခဏခဏပြောစရာမလိုပြောတယ်တခါဆက်မင်းကြီးဒီပွဲသင်တန်းနေသွားဒါကနေစင်းနေနဲ့ပူပေါင်းတာပဲအောင်မြင်တဲ့သူတိုင်းအဲ့လိုမျိုးလုပ်ရတယ်အဲကျွန်တော် upline ပြောတဲ့အတိုင်းဩဒါကစီးပွားရေး upline တခါပြောပြီးပါလို့ဆိုရင်ခဏခဏပြောစရာမလိုတော့ကျွန်တော်ကိုကူကိုစီပွားရေးလို့တွေးပြီးတော့လုပ်ခဲ့လို့အခုလိုမျိုးအချိန်တော့၃နှစ်ကြာကြာလေးနဲ့ဒါဖက်စင်အင်ကမ်ဝင်ဝင်နဲ့ပတ်တန်းနဲ့ချီပြီးရတယ်ဆိုတာကိုပိုင်စီပွားရေးလို့တွေးပြီးလုပ်ခဲ့လို့ပဲဖြစ်ပါတယ်ခင်ဗျဒီနေ့မိတ်ဆွေတို့ဆက်ဆက်မောစီပွားရေးမှာအောင်မြင်ခြင်းလို့လာတာဟုတ်ပါလားခင်ဗျဟုတ်လားတကယ်ဟုတ်တယ်ဆိုလို့ရှိရင်เนาะကျွန်တော်နဲ့အတူနေနားထောင်နေရင်းဟုတ်တယ်လို့ရည်လာပေးကြဆက်ဆက်မောမှာအောင်မြင်ခြင်းလို့လာတာစီပွားရေးလို့ကိုဒါမှမဟုတ်နေစာအလုပ်လိုမျိုးပဲလုပ်ဖို့လာတာလားသိကြတယ်နေစာအလုပ်မျိုးလုပ်တယ်ဆိုမိစာမိတ်ဆွေလည်းနေစာလောက်ပဲရမှာပဲ35ဘတ်အဲစီးပွားရေးလုပ်ဖို့လာတယ်ကိုကိုတွေ့တယ်ဆိုကိုပြုပြင်ပြောင်းလဲရမယ်ဘ
ဘယ်လိုပြုပြင်ရမှာလဲကိုပိုင်စီးပွားရေးလက်လုပ်တဲ့အခါမှာကိုကငါစီးပွားရေးကိုငါဘယ်လိုကြီးချွားအောင်เนาะငါဘယ်လိုမျိုးငါကိုငါအတိအောင်တတ်အောင်သင်ယူမလဲဆိုတာကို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 เนาะသင်ယူဖို့အတွက်ကိုတိုက်တွန်းပါစီးပွားရေးတော့လှုပ်ချင်တယ်လုံးမတက်ဘူးဆိုရင်ကျွန်တော်တို့လှုပ်လို့ရမှာမဟုတ်ဘူးဒါကြောင့်မို့လှုပ်ချင်တာတစ်ခုတည်းမပြီးဘူးလှုပ်တက်ဖို့လည်းလိုတယ်ဒါဆိုရင်လှုပ်တက်မှုဆိုရင်ကိုရဲ့ကိုပိုင်စီးပွားရေးလို့တွေးတယ်ဆိုရင်ကျွန်တော်တို့မိစ္ဆာခဏခဏဆက်ရပိုင်းစားမယ်လို့ပြောကြမလို့ပညာခဏခဏသင်ရမယ်လို့ပြောကြမလို့ like ဒီ favorite တွေထဲကိုခဏခဏဝင်ရမယ်လို့ခဏခဏ upline စစ်စစ်ပြောကြမလို့ကိုတကယ်စီးပွားရေးသမားဟုတ်တယ်ဆိုရင်ပြောเสียမလို့ပဲနဲ့ဝင်လာရမယ်သင်ယူရမယ်ဘာဖြစ်လို့လဲဆိုတော့ကိုပိုင်စီးပွားရေးဖြစ်လို့ဒါကြောင့်မို့ဒီစက်မော်စီးပွားရေးမှာအောင်မြင်သူနဲ့မအောင်မြင်သူနှစ်ဦးဟာကွဲပြားခြားနားသွားတာကအောင်မြင်နေသွားတဲ့လူတိုင်းဟာသူတို့ကဒီစီးပွားရေးကိုငါရဲ့စီးပွားရေးကြီးငါအမြန်ဆုံးအောင်မြင်ဝင်ဝင်များများရအောင်မြန်မြန်လုပ်မယ်ဆိုတဲ့စိတ်စီပြီးလုပ်တဲ့သူကအောင်မြင်တယ်ပြောမှပြီးထီမှနာဘာမှမလုပ်ပြောတော့ဒါစီးပွားရေးလုပ်တယ်လို့ပြောတာစီးပွားရေးအတွေ့လည်းမတွေ့နေစားတွေနဲ့ပဲအချိန်ကုန်နေတယ်လာကစားအလုပ်တွေမလုပ်နဲ့လို့မပြောတော့လုပ်အားတဲ့အချိန်မှာလုပ်နေတယ်ဂိမ်းကစားကြဟုတ်လားဖေဖို့မှာဘာအရင်များဖတ်များတစ်တော့တွေကစားကြတယ်သူတို့မေ့သွားတာလားငါတို့ဆက်ဆက်ပေါ်မှာဘာလဲလောက်တာလဲကိုပိုင်စီးပွားရေးလည်းလုပ်တယ်ဆိုတာမေ့သွားတာလားအဲ့တော့ကိုယ့်ရဲ့ကိုပိုင်စီးပွားရေးကြီးကိုဒါကြောင့်မလို့ကိုညနေပြီးတော့ဒီကိုကြီးပြောပြတယ်အကြီးဝင်ဝင်တဲ့များတယ်ဒီပါတယ်ခင်ဗျာຢາດູຢາແດ່ບໍ່ຢາແດ່ບຶດບໍ່ມາມູຕີແດ່ກູອໍມາແມ່ມູຕີວ່າແດ່ຂະຍາເອີ້ນກູວ່າຍິນຈິນແດ່ສຸຍອ່າງຍິນດູດີຫັ້ນໂຕຕ້ວີບິດໍລົກແຄ່ລົກອ່າງຍິນດູກູວ່າມາຕ້ວີບູກູຊີບွားຍີລົກມາຕ້ວີບູສຸຍເມສຸຍມາອ່າງຍິນມາບູຂະຍາດີນີ້ຫັ້ນສາບິດໍສັດສັດມໍມາອ່າງຍິນຈິນແດ່ສຸຍດີສັດສັດມໍຊີບွားຍີມາງາແລ້ລົກຕາງາຕາລິນປະທະມາອູ້ຕົງຕະລົງກູກູກູວິນໄລງາອ້ເພື່ອຊີເບຍາຈີຖ້ວາບູຕົວ3ນິຕ້ວີມາງາອ່າງຍິນບູຕົວເນາະငါစူးစမ်းမယ်ဆိုတဲ့စိတ်မျိုးနဲ့လုပ်ပါဒီနေ့မိတ်ဆွေတို့ကြည့်ကြည့်ပါအပုံထဲမှာဘယ်သူကိုစီပွားရေးကိုကိုကြီးထွားဖို့ကိုပေါ်မှာပဲမူတည်တယ်ဒါကြောင့်မို့မိတ်ဆွေအောင်မြင်ခြင်းနဲ့ဆိုရင်ကိုပိုင်စီပွားရေးလို့တွေးပြီးတော့ညာညာစူးစမ်းရင်ညာညာရမှာဖြစ်ပါတယ်နည်းနည်းစူးစမ်းရင်နည်းနည်းလေးပဲရမှာဖြစ်ပါတယ်ဘာမှလုံးဝမစူးစမ်းဆိုမိတ်ဆွေဘာမှမရပါဘူးဘာဖြစ်လို့ပြောတာလဲကိုပိုင်စီပွားရေးဖြစ်လို့ပြောအဲ့တော့မိတ်ဆွေတို့ဒီနေ့ကစပြီးတော့အောင်မြင်မှုလိုချင်နေဆိုရင်နံပါတ်1တစ်ချက်ကိုတွေးပါကိုပိုင်စီးပွားရေးเนาะဟုတ်ပြီနံပါတ်2တစ်ချက်ကိုကျွန်တော်တို့သွားမယ်အောင်မြင်တဲ့သူတွေကဘာဖြစ်လို့သူကြတာလဲရှင်းရှင်းလေးပဲเนาะနံပါတ်1စီးပွားရေးလုပ်တဲ့နေရာမှာကျွန်တော်တို့ကဒီဆက်ဆက်မွန်စီးပွားရေးငါတို့လာလုပ်တာခဏလေးလုပ်ပြီးတရက်နှစ်လေးတနားနှစ်လေးလုပ်ပြီးအောင်မြင်မယ်ဆိုတာမရှိဘူးကိုအီးဆမ်းမင်းတို့ကိုနေသူတို့ဆိုတော့နှစ်နှစ်မအောင်မြင်လားအေးမိတ်ဆွေတို့တနည်းလို့ရတယ်ဒါပေမဲ့ငါလားလေးတို့တော့မရအောင်အဲ့တော့နံပါတ်1ချက်ကိုကျွန်တော်တို့တွေးတက်ဖို့လဲလို့လေဟေးငါတို့လည်ခဏအာကြီးမဟုတ်ဘူးရေးစေးဆိုတာ10နှစ်နဲ့လည်းမပြောဘူးနေပြီ9နှစ်အများဆုံးပဲအဲ့ဒီလိုမတွေးဘဲနဲ့တချို့လူတွေကဝင်လာကြတယ်ဆက်ဆက်မုံမှာအိစုလူတွေပြိတ်ကြတယ်နော်ကိုပိုင်စီးပွားရေးလည်းမတွေးနံပါတ်1လို့နံပါတ်2လို့လည်းမတွေးငါလုံနေတဲ့အလုပ်ကရေးစီစီးပွားရေးနော်မငါတန်းသီးတစ်နှစ်တန်းသီးနှစ်နှစ်တန်းသီးငါအချိန်ပေးငါအောင်မြင်မယ်ဟောအခု3လ5လထွက်တချို့ဆိုတလားနဲ့ထွက်အေးစီးလို့ပြိတ်ပြီးဘာမလုပ်သူစိတ်ထဲမှာတသက်လုံးစဉ်းရဲခဲ့ပြီးနှက်ပြန်တစ်ဘက်ခါပဲချမ်းသာတော့မလုပ်လို့အဲ့တော့ဒီနေ့ကျွန်တော်အပုံလေးနဲ့ဥပမာလေးပြထားတယ်ရေးစီစီးပွားရေးဒီနေ့ကျွန်တော်တို့ဆက်ဆက်မောဘာနဲ့လာတဲ့တူလဲဆိုတော့ rubber band เนาะကျွန်တော် rubber band နေစိုက်တယ်တွေ့တယ်မလားအဲ့ rubber band ကိုလာတဲ့အပြင် rubber band ဘာလို့ rubber band နေစိုက်တာလဲ rubber band နေစိုက်တယ်ဆိုရင်ငားနဲ့ချိန်ပေးရတယ် rubber တီးချစ်လို့ရအောင်ကြီးထွားဖို့အတွက်ဒီပေးတယ်ငားနေရနေတဲ့သူတွေ
ရေဒိုကိုပဲကြည့်ပြီးတော့အလုပ်လုပ်ကြတယ်လားမိတ်ဆွေတို့ကြားဆုံးတော့မြင်လားကျွန်တော်နဲ့လည်းဟာလာဒါကိုကြီးဆမ်းမင်းနဲ့တူဒီ Facebook Live ထဲမှာစကားတွေပြောပြီးပညာတွေးခေါ်နေကြတယ်ဆိုရင် Like ရေးပြီးကိုကိုကိုချမ်းသာကျင်တာလားအောင်မြင်ကျင်တာလားကြားဆုံးကျင်တာလားအောင်မြင်ကျင်တယ်ဆိုရင်အောင်မြင်ကျင်တယ်လို့ရေးလိုက်ကြားဆုံးကျင်တယ်ဆိုရင်လည်းဆုံးကျင်တယ်လို့သာရေးလိုက်ကိုယ့်ပေါ်မှာမှုတည်တယ်အောင်မြင်ကျင်တယ်ဆိုရင်ကျွန်တော်တို့ဒီနေ့ဆက်ဆက်မော် ACY တခုဖြစ်တော့ကြောင်းမလို့ rubber band site တလို့ပဲအဲ့တော့ဆက်ဆက်မော်မှာလည်းနှစ်နှစ်၅နှစ်အများဆုံးပဲလို့ပြောထားပြီးအိမ်မှာကိုကသိန်းကြီးခံပြီးတော့ဘာလုပ်ရမလဲရေလောင်းရမယ်ဝဲထဲရเนาะအဲ့လိုဝဲထဲစောင့်ဆောင်မှဒီပင်ကြီးထွားမှာတချို့လူတွေကိုစိုက်တဲ့အပင်ကဘာပင်မှန်းအောင်မသိဘူးလာပါပင်စိုက်တာနော်ပဲဒီအပင်လာစိုက်တာလားအေးကျွန်တော်ပဲဒီပင်တော့လာမယူလာတော့ဘူးနော်ရာဘာချမ်းသာခြင်းနဲ့တထေးတွေအခုမြန်မာနိုင်ငံရောဘာတထေးလောပါတီနဲ့နော်တထေးဆိုဟုတ်တယ်သူတို့ကလောပါကိုအရင်နေ့အန်နေဝယ်ပြီးစိုက်လိုက်တယ်ပြီးရင်သူတို့ကထိုင်ပြီးအဲ့ဒါကြောင့်လောပါတွေဖယ်နေရမှာဖယ်မျိုးကုန်စိုက်ကြအဲ့လိုချမ်းသာခြင်းချမ်းသာအဲ့တော့ဒီနေ့နာတော့နေတဲ့မိတ်ဆွေတို့ကပြင်တာလားပဲဒီပင်ဒီနေ့ပဲဒီပင်เนาะလောင်းလိုက်တယ်ကျင်းလိုက်တယ်နှစ်ရက်လောက်ဆိုရင်အပင်ကထွက်ပြီရောင်းလို့ရပြီနှစ်ရက်နဲ့လည်းရတာပဲဟုတ်တာပဲဒီပင်ဖောက်ပြီးတော့စောက်တယ်ရောင်းလိုက်တယ်ဒါပေမဲ့အဲ့ဒီပဲဒီလောင်းနေထားလို့မရတော့အရွက်တွေထွက်ကုန်ဘူးသူမစားတော့ဘူးအရွက်တွေထွက်မှစားလို့မရတော့အဲ့ဆိုသူကပတ်စံရဖို့မြန်လာတော့မှန်တယ်ပေရီအပြင်ဖောက်တာမြန်တယ်တရနေ့ဆိုစားရပြီနှစ်နေ့စောက်စရာမလိုဘူးဒါပေမဲ့ तू ကအမြဲတမ်းလုံနေရတယ်တသက်လုံးပဲ तू ဖောက်ရောင်းနေရတယ်တသက်လုံးအလုံးလုံးနေရတယ်နားလို့မရဘူးကျွန်တော်အတ္တအင်ခံလို့ပဲပြောရမယ် तू ကပတ်စံရဖို့တစ်ချိန်လုံးလုံးလုံးနေရအဲ့ဒါဘာနဲ့လာတဲ့တူလဲဆိုနေ့စားလကစားနေတူဒီနေ့နေ့စားသွားတယ်325ပဲရတယ်လွယ်လွယ်လေးဘာမှတွေးနဲ့ဒါပေမဲ့မလည်းပြန်မသွားမရတော့ဘူးတို့ရေအဲ့လိုဖြတ်ကျော်လာခဲ့တဲ့တက်တန်တစ်ဆောင်လုံးဘယ်လောက်ကြာပြီလဲနှစ်တည်းအများကြီးကြာခဲ့ပြီ30စီပြီအသက်20စီပြီအသက်50တို့တွေပါဘာမှလည်းဘဝပြောင်းလဲတာဘာကြောင့်လဲဆိုတော့တို့ကပဲဒီအပင်ဖောက်တယ်လို့နေ့စားလာခစားတွေနဲ့ဘဝမှာဖြတ်တန်ခဲ့ရလို့ပဲနေ့တည်းကကြာတော့အချိန်တစ်ခုအပေးတယ်ကာလတစ်ခုအချိန်ကာလတစ်ခုပေးတယ်ပေးနေတဲ့အချိန်လည်းမပြစ်ထားဘူးတို့ကတို့အပင်လေးကြီးထွားဖို့အတွက်တို့ရေစီအတွက်ကြည့်ပြီးတော့နော်ငါတို့တွေကဒေါ်ဘာပင်စိုက်နေတာတလားနှစ်လားသုံးလားငါးလားနဲ့အစီချစ်လို့ရမှာမဟုတ်ဘူးအဲဒါလည်းအနည်းဆုံး၅နှစ်လောက်အချိန်ပြီးမယ်အေးပြီးရင်တော့ငါတို့အစ်စီနေတယ်အဲ့တော့ဒီနေ့မှာလာလုံးတီလို့အောင်မြင်သွားတဲ့သူတွေရတယ်ခုနပြောတဲ့လောပါပင်လာစိုက်တဲ့သူတွေနဲ့တူတယ်အဲ့လောပါပင်စိုက်နေရင်လည်းကိုကသင်တန်းလည်းမသိဘူးဒီနေ့လောပါပင်နဲ့ဆက်ဆက်မောနဲ့နှိုင်းစင်ပြဟုတ်တယ်မလားအဲ့လောပါပင်စိုက်တယ်လို့မျိုးเนาะဘာလို့ວ່າလဲကိုယ့်ရဲ့ရေအောင်မြင်ဖို့အတွက်ရေစီအောင်မြင်ဖို့အတွက်ကိုသင်တန်းနေတက်တယ်ပညာတွေသင်ယူတယ်เนาะစူးစမ်းတယ်ကိုယ့်ရဲ့စီဝါရေးကိုကြီးထွားဖို့အတွက်เนาะအဲ့လိုသူများတွေကိုလည်းသင်အဲ့ဒီလိုနဲ့ဆက်เนาะဝင်ဝင်မရသေးရင်တော့စိတ်သက်မကြောက်ဘူးအဲတချို့လူတွေကြတော့ဒီနေ့ပဲလာတယ်ကိုဆမ်းမင်းတို့လိုမျိုးအောင်မြင်ခြင်းတယ်ရလားဒီနေ့ပဲလာပြီးတော့တလလေးနှစ်လလေးလာပြီးကိုယ်ဆက်မလို့လို့ဝင်ဝင်လို့ခြင်းတာမရပါဘူးခင်ဗျအဲ့တော့ဆက်ဆက်မောမှာအများစုတချို့တွေ့တာတွေကဘာလဲဆိုတော့သူတို့ဒါလုပ်တဲ့အလုပ်ကဘာလုပ်လဲဆိုတာကိုသူတို့ဝေခွဲမတတ်ဘူးဖြစ်နေတယ်ငါလည်းလုပ်တာကိုယ်ပိုင်စီးပွားရေးလုပ်ကြိုးစားကြိုးစားတော့ရမယ်နနစ်သုံးနှစ်ဆိုရင်ငါချမ်းသာပြီးဘာမှလုပ်စားစရာမလိုတော့ပတ်စံရမယ်အဲ့လိုမတွေးပဲနဲ့လိုတော့လိုချင်တယ်ဒါပဲဒီဟိုပဲဒီအပင်ဖောက်တယ်လို့သူတွေးတယ်ငါတော့မရအောင်တလားနလားသုံးလားလောက်ကြည့်တယ်မရတော့လစ်ရောငါးလားလောက်ကြည့်တယ်မရတော့လစ်ရောတသက်လုံးဆင်းရဲခဲ့ပြီးသုံးလားငါးလားလေးနဲ့ချမ်းသာခြင်းတွေလို့မရသေးဘူးလေအဲ့တော့ကျွန်တော်တို့ကဒီအလောက်ကရေစီအတွက်ရေစီအလောက်ဖြစ်တယ်သုံးနှစ်ကငါးနှစ်ပြီးရင်လူတိုင်းအောင်မြင်တယ်ပြီးရင်လည်းအဲ့နေလို့မရအောင်ပေါ့လက်တွေ့ဆမ်းမင်းကိုယ်တိုင်နဲ့
เฮ้ยเซซซอมตีไว้อ่ะงาตะละ2ละเนี่ยเราออมมีมาหมดงาสิมาลุกตัวได้ลูก2นิดตันนี่3นิดตันนี่ตรุออมมีได้งาแลออมมีมาเว้ยเอ้องาดีอลุกกับงาตั่วบัวเปียงเลยแม้ยีซีอลุกผิดเลยสุบีกูจีเอ้นี่ลูก2ลงทวินพี่รอเนาะอฉิ่งไปย่ะล่ะบัวตะคูลูกเปียงเลยแม้สุดาโอ้ตีตายันนี่มาตันเลยだจังรู้กูอีเซมินี่เนี่ยดีลูยีซีซีบัวให้ตะคูลูกตุยพี่รอกูอีทีนี้ไม่สื่อสักสักเอ๊ะสักสักมอสิไว้อ่ะเนาะ2นิด3นิดลุกไปนอกไปมาลงมาลุกๆซ่าจําไม่รู้ปะเนี่ยปัดตันนี่ตึงบ้องยาสว่าวนเนี่ยยาเล็กกูโหลจริงเลยสู้ยังดีซีบวายี้โอ้เฉิงกาละตะคูတော့ကျွန်တော်รู้ไปยาเลยมั้ยเอ๊ะหน้าเราနေเนี่ยดูไปได้ล่ะครับเนี่ย3นิดก็นี่5นิดช้ําได้มั้ยบัวกูไปเนี่ยตะเกเลุ้ยยังตะเกไปได้กูอีสมินตัดติปะพี่ตะเกเลุ้ยยังตะเกไปได้ไปไหนล่ะเปีย3นิดมานี่5นิดเอ้ยเมษิไปไหนเนี่ยสมมุติว่าเมษิเบต่อมาส่งไม่ไปบาเนี่ยโควิดโยคะนี่ไม่กาโลบายโยคะไปพี่ๆโดมิตาซูนี่ออนไลน์ก็นี่ไปแล้วปัญญาไปรู้ยาได้โดดิซีบายตีส่องรู้ยาได้ดาใบแม้คณะลีกูไม่จีเนี่ยยีซีกูจีป่ะออมเนี่ยดูเนี่ยยีซีจีดิမောင်မင်းတဲ့သူတွေကကြဆုံသွားတဲ့သူတွေကနေစာပြန်လုပ်တဲ့သူကရည်တူကြည့်တယ်။အဲ့တော့ကိုစိုက်တဲ့အပင်ကဘာအပင်လဲဆိုတာကိုသိပါ။ကိုလုတ်တဲ့အလုတ်ကဘာလဲအလုတ်ဘယ်လောက်အချိန်ပြီးအောင်မြင်မလဲဆိုတာကိုနှလုံးထဲမှာတွင်ထားပါ။စက်ဆက်မုံစီဝါရီကရေစီစီဝါရီစီမံကိန်းကတော့နှစ်ကနေပြီးတော့၅နှစ်ပေးလိုက်တာနဲ့လူတိုင်းစူးစမ်းရင်စူးစမ်းတော့အောင်မြင်မှုကြီးကြီးမှာပါနဲ့ရေစီတွေးပါ။တင်ပေါ်ကမှအောင်မြင်မှုတွေရလာခဲ့မယ်နော်ဟုတ်ပြီတွေးတက်ပြီလားငါတို့ဆက်ဆက်မောတုံးလက်လုံးနေတာဒူးတွေ2လ3လနဲ့အောင်မြင်မယ်အလုံးမဟုတ်ဘူးနှစ်နဲ့တစ်နှစ်တန်နေနှစ်နှစ်တန်နေအဲ့ဒီလိုနှလုံးတွင်းထားပါမိတ်ဆွေအဲ့ဒီလိုနှလုံးတွင်းပြီးလောက်တာနဲ့မိတ်ဆွေအောင်မြင်ပြီပါတယ်လူကရေးစေးမတွေးလို့နော်ပြောပြီးပြီအဲ့တော့နံပါတ်1တွေးရမှာပါလဲဆက်ဆက်မောစီးပွားရေးဟာရေးစေးစီးပွားရေး3နှစ်မှ5နှစ်စီမံကိန်းနဲ့လုံးလောက်ရမှာအောင်မြင်ခြင်းလဲဆိုရင်နံပါတ်3တွေးရနံပါတ်3တွေးရမှာဘာလဲဆိုတော့ဒီနေ့ကိုကစီးပွားရေးဆက်ဆက်ပေါ်မှာလာလောက်တာသူ့များကိုကိုကတက်အောင်ပြင်ပြီးဘူးကိုတက်ဖို့မလိုဘူးလားနံပါတ်3တွေးရမယ့်အချက်ကမိမိရဲ့ downline တွေကိုအလုံးလုံးတက်အောင်လက်စင်ကန်တင်ပြရမှာဖြစ်ပါတယ်လူအများစုတွေမအောင်မြင်တာတွေเนาะပြီးရင်ຢာဓူးတွေကိုဝင်ငွေတွေကိုမတိုးတက်တဲ့သူတွေကဘာလဲဆိုတော့အဲ့ဒီ3ချက်ကိုထဲကနောက်ပိတ်ဆုံးတစ်ချက်ကိုမလုံလို့ပါပဲခင်ဗျအဲ့ဒါဘာလဲဆိုတော့သူတယောက်ပဲသိတယ်သူတယောက်ပဲတက်တယ်တချို့လူတွေဆိုရင်ဒေါင်းလိုင်းနေလည်းမတင်ပြီဒေါင်းလိုင်းနေပဲလုတ်ပြီးတယ်အဲ့တော့ဒေါင်းလိုင်းနေကလည်းဩဒီအလုတ်ကအပ်လိုင်းကတို့လုတ်ပြီးမှပဲလीဆိုပြီးအဲ့လိုလိုင်းလုတ်ပြီးမှဆိုရင်တယောက်ကတော့โอเคတယ်နှစ်ယောက်ကတော့โอเคသေးတယ်ဆယ်ယောက်ကတော့လက်မလဲတော့ဘူးအယောက်20လည်းဖြစ်ရောဖင်ရလို့မကုတ်အားတော့ဘူးအယောက်ရလည်းဖြစ်ရောဘလုံးမှလုတ်လို့မရတော့ဘူးဩကိုလူတွေကအလုံးလုံးမတက်ဘူးတို့ဒီစီဝါရေးဆက်ဆက်မော်စီဝါရေးမှာကိုတယောက်တည်းတက်ကိုတယောက်တည်းတည်နေမရဘူးကိုအဖွဲ့သားကိုဒေါင်းလိုင်းအစင်းစင်းတွေကိုလက်စင်ကန်ပြီးတော့သူတို့ကိုငားမြားမကြွေးနေတဲ့နော်တွေ့တယ်မလားအပုံလေးထဲမှာမကောင်လေးကသူ့ငားမြားတင်ပြီးနေတာငားမြားကြွေးတော့ကိုတကောင်ကြွေးတကောင်ပဲစားတက်တယ်ဟုတ်လားနှစ်ကောင်ကြွေးတော့နှစ်ကောင်ငားမြားတင်ပြီးလိုက်ပေါ့ကိုမရှိလဲသူ့ကသူ့ငားမြားစားတက်သွားပြီဆိုလိုတဲ့သဘောကဒီနေ့ဆက်ဆက်မော်မှာစီးပွားရေးသူဘယ်လိုလုပ်ရမလဲနော်မိတ်ဆက်ဘယ်လိုစားရမလဲရလာတဲ့သူဘယ်လိုပြန်တင်ရမလဲစသဖြင့်ကိုလက်စင်ကန်တင်ပေးလို့တက်တယ်ဆိုရင်ကိုလည်းသူမစောင့်နေတော့ကိုပါကိုမြန်မာနိုင်ငံပဲပြန်ပြန်အင်ဒိုနီးရှားပဲတွက်လေတွက်လေကိုအဖွဲ့သားတွေကအလုံးလုံးတက်လာတော့အဖွဲ့စီကမကြီးထွားပါဘူးလားတယောက်တလက်စီတယောက်တနိုင်စီဟုတ်ပြီအဲဒီလိုမဟုတ်ပင်နဲ့နော်ငားများမတင်ပေးပဲနဲ့ငားများကြွေးနေနော်တသက်လုံးကြွေးနေရမှာပဲအဲ့တော့အောင်မြင်တဲ့သူတွေကဒီလိုပြောတယ်ကို downline နေကိုကိုလက်စင်ကန်တင်ပေးတယ်အပင်ပန်းခံရတယ်အစပိုင်းမှာတော့သူတို့မတက်ခင်တော့အိတ်ကြီးတွေလည်းပြက်ခံရတာပဲဘယ်နေရာမဆိုးကိုဟုတ်လားတခါတလေထမင်းစာလည်းအောက်ထားတာတွေလည်းရှိခဲ့တယ်ကိုတို့ဒါဖြစ်လို့လေသူတို့ငားများစားတတ်အောင်ကိုတို့တင်ပေးခဲ့တာအဲအဲ့တော့ဒီစီးပွားရေးမှာနံပါတ်3ချက်တွေ့ရမှာကကိုတိကိုတက်တယောက်သေးပဲနော်မလုံးနေပါနဲ့
ကိုယ့်ရဲ့လူတွေတော်ဖို့လိုတယ်တတ်ဖို့လိုတယ်အလောက်ကြောင့်နားလည်ပြီးသူတို့လောက်တတ်ဖို့လိုတယ်ဒါဆိုရင်ကိုယ့်ရဲ့အဖွဲ့စည်းရောသူတို့တွေလည်းသူတို့ကိုယ်သူတို့အရေးချင်းရှိလာတယ်သူတို့ရဲ့အောင်မြင်မှုတွေသူတို့လည်းသိလာတယ်နော်ဒါကြောင့်မလို့တချို့တွေကြတော့ဒေါင်းလိုင်းတွေအရန်ချစ်တယ်လိုက်လုပေးတယ်အမှတ်ပိတ်လား250မရှိနိုင်ဘူးလားအဝိုးကိုကြီးစမင်းအန်တိုနီပြီ250ငါပိတ်ပေးမယ်ငါပိတ်ပေးမယ်ဟုတ်တခါဟုတ်နှခါဟုတ်သုံးခါသူကိုယ်သူကိုဒေါင်းလိုက်ရသူကိုယ်သူအားကိုရပြီမပိတ်ရမယ်ဆိုတော့ तू မလုပ်တော့ဘူးအပ်လိုက်အပ်လိုက်အပ်လိုက်ရစိတ်ကောင်းရဒါပေမဲ့အဲ့ဒီလိုလက်စင်ကန်သွားကြမယ်ဆိုရင်ကျွန်တော်ဒါအောင်မြင်မှုကြီးကြီးမမမရဘာဖြစ်လို့ကိုတယောက်ပဲလုံနိုင်တာကျန်တဲ့လူကမလုံနိုင်တာဒါကြောင့်မလို့ကိုအဖွဲထဲမှာကိုရဲ့လူတွေအလုံးလုံးတက်အောင်သူတို့ကိုသူတို့အားကိုကျင်တဲ့စိတ်သူတို့ကိုသူတို့ယုံကြည်မှုရှိအောင်သူတို့တွေကိုlesson ကတော့သင်ပြရမယ်။တွားကိုဆမင်းကပြောထားတယ်ကိုလောက်ကိုလောက် downline နေမြို့မနုလောက်ဆိုမြို့မနုရော့ဆိုပြီးတော့ကြောက်ဘာနဲ့လားတဲ့တူတယ်။ငါးများတန်လေးကိုရော့နေငါးသမားသွား။ရော့အေးငါးများတဲ့အင်ကင်ကသူဘယ်သွားများမှန်းမသိဘူး။ကိုကိုနားမှများမှလားဒီနားမှများမှလားမသိဘူး။အဲ့လိုလည်းမရဘူး။ဆိုလိုတဲ့သဘောကတွားလားမြို့မနုလောက်မြို့မနုသင်ယူတာကိုပိုင်စီးပါရေး။အဲ့လိုလည်းမရဘူး။ तू ပြောထားတာဗျာ။ငါးများမကြွေးနဲ့ငါးများသင်ဆိုတဲ့တဲ့ဗျာ။သူတို့တွေကတော့ live မလုပ်ပြီနဲ့ဒါပေမဲ့သူတို့တွေလုတ်တအောင်တော့ကို့မှာအပိုင်တောင်နေနဲ့တောင်းဝင်ရှိတယ်အဲ့တော့ကိုလည်းတက်ဖို့မလိုဘူးလားလိုတယ်နော်ဒါတော့အဖွဲ့စည်းရဲ့အများကြီးကြီးထွားမှုမကြီးထွားမှုနော်ကို့ဖွဲ့သားတွေတိုးတက်မှုမတိုးတက်မှုကကိုကြီးပဲ live လုတ်ပေးနေလို့ဖြစ်ပါတယ်အဲ့လိုကိုပဲ live လုတ်ပေးနေလို့ကတော့အဲ့ဒီနောက်ကတော့ငြိမ့်နေပြီးတော့မှအသုံးမချတဲ့လူတွေစုစုရနေဟာကြီးဖြစ်သွားရောဒါကြောင့်မို့ဒီနေ့ကိုကြီးကိုအောင်မြင်လာတဲ့လူတွေကကို့တောင်းလိုင်းကိုသူတို့ကိုတစ်ခါလုတ်ပြပေးမယ်နှစ်ခါလုတ်ပြပေးမယ်ပြီးတော့သူလုတ်ဒီကွာကြည့်နေသူတို့လုတ်တက်ပြီလားဘယ်နှမလိုနေတာလဲပြောဖြည်းဖြည်းချင်းတချို့ကမြန်တယ်တချို့ကနေတယ်ဖြည်းဖြည်းချင်းလိုနေဒီလိုလုတ်ရမနော်အစပိုင်းမှာလဲကြတယ်သူတခါတလေလေးတုတ်ကြမှာပဲကလေးလိုပေါ့လမ်းဆောက်လို့တက်အောင်နော်အဲ့တော့ကိုကငငတောင်းလိုင်းလုတ်မှားပိုင်းလုတ်ပါလဲမှားရင်ပြင်လို့ရတယ်ဒီကကတော့ဒီမှာ၃ချက်တွေးပြီးလောက်အောင်ကိုကြီးပဲမလုတ်နေပါနဲ့ကိုရဲ့လူတွေလုတ်တက်အောင်လဲလက်ဆင့်ကမ်းပေးရမယ်အဲ့တော့ဒီနေ့ကစပြီးတော့ကိုဒေါင်းလိုင်းတွေကိုအလုံးလုံးတက်အောင်ကိုကလက်စင်ကန်သင်ပေးရမှာဖြစ်တော့ကြောင်းကိုလုံးလုံးတက်ဖို့မလိုဘူးလားလိုတာပေါ့တချို့လူတွေရည်စရာကြီးလူပြေးမယ်သူများကိုဒေါင်းလိုင်းကိုလက်စင်ကန်ဖို့နေနေကိုတော်ဘာမှမသိဖြစ်နေကိုတော်မှကြောင်နေတယ်အခုချိန်ဒီစီကွက်သိ6ကွက်တော့ကြောင်မြန်ဖြစ်နေအဲ့တော့ဒီနေ့ကိုလိုတယ်ပြီးရင်ကိုဒေါင်းလိုင်းကိုလက်စင်ကန်သင်ပေးရမယ်လို့ပြောတာနော်ပြီးရင်လည်းကိုတယောက်တည်းအိပဲလိုက်မလုံးနေနဲ့တကယ်ကြီးထွားချင်တယ်ဆိုရင်သူတို့ကိုလောက်တအောင်တင်ပေးအဲ့တော့တွေးရမယ့်အချက်၃ချက်ကိုသဘောပေါက်ပြီလားကိုကြီးပဲလိုက်မလုံးပေးနဲ့ကိုလူကြီးလောက်တအောင်လက်ဆင့်ကန်တင်ပေးโอเคလား၃ချက်တွေးပြီးလုံးတော့အဲ့တော့ဒီနေ့ကျွန်တော်တို့၃ချက်တွေးပြီးလုံးတယ်ဒီလိုဆိုလို့ရှိရင်ကျွန်တော်တို့၃ချက်တွေးရမယ်နော်အဲ့တော့ပြန်ပြောမယ်နံပါတ်1ကပါလဲမိမိရဲ့စီးပွားရေးဘယ်သူစီးပွားမှုအပ်လိုက်ဒေါင်းလိုင်းစီးပွားမှုကိုယ်ပိုင်စီးပွားရေးကိုယ့်ရဲ့ network ပညာကြီးဖို့အတွက်ကိုကိုယ်ပေါ်မှာမူတည်တယ်နံပါတ်2ကဒီစီးပွားရေးခဏလေးလိုက်ချမ်းသာမယ်စီးပွားရေးမဟုတ်ဘူးနှစ်နှစ်တန်တီ3နှစ်တန်တီအများဆုံး5နှစ်လေးပေးတာနဲ့ချမ်းသာပြီတကယ်လို့ရင်စူးစမ်းရင်စိတ်မှာတက်သိရှိနေပြီနံပါတ်3ကိုယ့်လူတွေကြီးပဲကိုယ်လိုက်လုံးမပေးနေနဲ့ကျင့်ပါလေကိုယ့်လူတွေလည်းမတော်လာတော့ဘူးအဲ့တော့ကိုယ့်လူတွေကိုတအောင်လက်ဆင့်ကမ်းသင်ပေးရမယ်โอเคနော်ဒီနားထောင်နေတဲ့လူကိုလူတွေလက်ဆင့်ကမ်းသင်ပေးဖို့ကိုမှပညာရှိဖို့လိုတယ်အလုပ်အလုပ်တက်ဖို့လိုတယ်လို့ပြောတာမမေ့ပါနဲ့အဲ့လို၃ချက်တွေးပြီးပါရင်လည်း၃ချက်လိုက်လုပ်ရမယ်ခင်ဗျမိသားစုတွေသိချင်လားဘာလုပ်ရမလဲဟာကိုကြီးဆမင်းကျွန်တော်တို့၃ချက်လိုက်လုပ်ရမယ်ကိုကြီးလို့တလားကိုဘတ်တပန်းအနည်းဆုံးလိုချင်တယ်လွယ်လွယ်လေးကိုကြီးဆမင်းသင်ပေးမယ်မင်းတို့လိုက်လုပ်ဖို့ပဲလိုတယ်အဲ့၃ချက်လုပ်ရမယ်တဲ့နံပါတ်၁ချက်ကဘာလဲကိုယ့်ရဲ့ upline ကိုယုံကြည်ရမယ်ကိုရဲ့ upline ကိုယုံကြည်ရမယ်ဆိုတော့တချို့ရဲ့ upline မရှိလို့လေကို upline မရှိနဲ့ upline ရဲ့အပေါ်ကနီးပြားရှိတယ်။ဒါလည်းကိုရဲ့ upline ပဲအပေါ်ကလူကို upline လို့ခေါ်တယ်။ upline ကိုယုံကြည်တာဘယ်လိုမျိုးလဲ။ကိုကိုခေါ်ပြီးတော့သူတောင်မှဘာမှမသိဘူး။လုံးလဲမလာဘူး။အဲ့လိုသွားယုံကြည်ခိုင်းတာမဟုတ်ဘူး။သူ့အမိလည်းသူသိမှာမဟုတ်ဘူး။ကိုကြည့်လို့ပြောတယ် upline ကိုယုံကြည်ရဲဆိုတော့လူကဘယ်လိုလူစားမျိုးလဲဆိုတော့သူလဲကုမ္ပဏီမှာလုပ်နေတယ်၊သူလဲစူးစမ်းနေတယ်၊သူလဲနေစင်းနေတဲ့ပူပေါင်းနေဖွဲ့စည်းနေပူပေါင်းနေသင်ယူနေတယ်။အဲအဲ့လိုလူကို 100% ယုံလိုက်စမ်းပါ။ကုမ္ပဏီမှာသူကိုယ်တိုင်လည်းစူးစမ်းနေတယ်။နီးစနစ်ထဲလည်းသူလည်းဝင်တယ်။โอเคเนาะအဖွဲ့စီနဲ့လည်းပူပေါင်းတယ်။အဲ့လိုစူးစမ်းပြီးတော့เนาะကိုယ့်ရဲ့တူတူစကူတူကောင်းဘက်လက်တွေနဲ့ကိုယ့်ရဲ့ upline เนาะ upline ရှင်းရှင်း 100% ယုံကြည်ရမယ်။တ
တချို့လူတွေကအရန်နှုတ်လက္ခဏာတွေ့တာပဲကို apply ကိုဖုန်းလေးဆက်သွားလို့ဟေးမိတ်ဆက်လို့ရလားညီလေးကြိုးစားတော့ဘယ်တော့ရလို့ရဖို့အတွက်၃ယောက်ပဲလူတော့တယ်ပြီးသားပဲငါ့ကိုဖုန်းဆက်မှာပေါ့ငါခေါ်ရင်ဒင်းရမှာလေဟုတ်တယ်မလားဒါကြောင့်ငါ့ကိုဖုန်းဆက်နေတာပေါ့အဲကိုရဖို့မတွေ့သူများရဖို့ပဲသူတွေ့ပြီတချို့ downline နေ apply ကိုယုံကြည်မှုမရှိဘူး apply ကဟိုကပြောရင် तू ကဘာမှမလုပ်လဲမင်းသူကြတော့ဘယ်ကဲတော့ညာချမ်းတာပေါ့ဆိုးမြင်စိတ်တွေများကိုကြီးပြောမယ်ဆက်ဆက်မော်စီးပွားရေးမှာလေကြောက်ဆုံးသွားတဲ့လူ90နဲ့900ခိုင်နှုန်းပါလေမိမိရဲ့ upline ဒီပေါ်မှာအမြင်ကောင်းတဲ့စိတ်မထားဘဲနဲ့အဆိုးဝါဒတွေထားပြီးတော့နေ့စားပြန်လုပ်ကြပါတော့တယ်ခင်ဗျဒီနေ့ကိုကြီးဆမ်းပြီးပြောနေတဲ့သူကိုယ်တိုင်ကိုကြီး upline ဟာထိုင်းလူမျိုးဖြစ်တယ်သူကတော့တော်တာလဲရှိမတော်တာလဲဆိုပေလူတိုင်းမှာအကုန်လုံးသူ့နေရာနဲ့သူတော်ကြတာပဲကောင်းကြတာပဲဒါပေမဲ့ကို upline ဟာนี่สนิทเนี่ยปูป้องเนี่ยตูโกไดเนี่ยจ้วซ้านนี่ดูเจ้าขึ้นเลยจน100%ยุ่งจริงดิอัพไลน์โหดีซีวายมาโกอัพไลน์อ่ะโกโกเบดอมันไม่ก้าวในญาติไม่ก้าวแจ่มไม่แจ่มกูนี่ပြောပြမယ်โกดาวน์ไลน์ကိုไม่ก้าวแจ่มในอัพไลน์ไม่ရှိဘူးခင်ဗျโกดาวน์ไลน์ကိုตอจีนซินเนี่ยตัดซีจีนเนี่ยอาวมีซีจีนเนี่ยอะญาเนี่ยเนาะย้าซีจีนเนี่ยตูญาย้าได้ဆိုရင်โกดาวน์ไลน์ย้าซีจีนเนี่ยตูญาต่อဆိုโกดาวน์ไลน์ต่อซีจีนเนี่ยอัพไลน์တွေကြီးပဲအဲ့တော့ upline ပေါ်မှာအကောင်းမြင်စိတ်ထားရမယ်။ဘာကြောင့်လဲဆိုတော့သူနဲ့ကိုယ်နဲ့အောင်မြင်မှုကြီးကြီးမားမားရဖို့အတွက်၃နှစ်မှ၅နှစ်စီမံကိန်းမှာနော်လက်တွဲပြီးတော့တွားရမယ် upline တရားဖြစ်တယ်။ဒါကြောင့်ကိုယ့်ရဲ့ upline ကိုယုံယုံကြည်ကြည်နဲ့လုပ်ကိုယ့်အတွက်မှာကောင်းတဲ့အရာတွေပဲပြန်လာမယ်။အဲ့တော့ဒီနေ့အောင်မြင်သွားတဲ့လူတွေကလည်းနံပါတ်၃ချက်လုပ်ရမယ်နံပါတ်၁ချက်ကကိုယ့်ရဲ့ upline ကိုယုံကြည်ရမယ်။ตัวตู่บาก้าวมั้ยพี่ๆญาก้าวมั้ยพี่ๆกูอัพไลน์อ่ะกูอัพไลน์มั้ยกูยิ้มไปมั้ยเนาะดีซีไว้มาดากูยิ้มอ่ะ3นิดจ่อเกบิบลูเว้ยพี่ๆกูดาวน์ไลน์กูไม่ก้าวน่ะเนาะตูไม่ลงก้าวน่ะดิเว้ยตูก็เปียวมั้ยถ้าส่วนกูอ่ะกูอัพไลน์ปอมายุ่งจริงไม่ရှိอยู่ส่วนกูแล้ววิ่ดเปลี่ยนไลน์มาเว้ยทีนี้ซะซะมอซีไว้มากูยิ้มเปียวได้กูยิ้มลุกขึ้นได้แท้มาดิตื้อจုံเนี่ยอายมินุยุ่งซ้ํามาออมมีนี่เนี่ยตูเปียวดาตะชู่ซูอัพไลน์นี่อยู่ดิอก้าวมีสิยันแน่ดาเว้ยဖုန်းဆက်လည်းမကိုင်းဘူးဂျန်သူလိုသဘောထားတယ်။ဩအဲ့ဒါလူကကိုကြီးပြောမယ်ဝစ်ဆိုတာအမြဲငရဲမှအပါတဲ့။ကိုကြီးပြောမယ်နော်သူတို့တွေက upline ကိုဘယ်လိုမျိုးကောင်းမြင်စိတ်စိုးမြင်စိတ်ကြီးများလဲဆိုတော့နောက်တော့သူတို့ downline နေတယ်သူတို့ကိုပြန်လုပ်တော့တာပဲ။အဲ့တော့ဝစ်ဆိုတာ like တက်တယ်။ဒီနေ့သူတွေပေါ့နော်ဘာလူမျိုးတို့မပြောနေတော့ဘူး။သူတွေကအားလုံးလက်ခံကြမှာပဲ။ကိုပြုတဲ့အရာကကိုစီပြန်လာတာပဲ။အဲ့တော့သူတို့တွေ upline ကိုဒီအက်တွေလည်းမလုပ်ကောင်းမြင်စိတ်တွေလည်းမရှိဟောနောက်သူတို့ downline တွေအာအစတော့ကတော့ကျွန်မ downline ကျွန်တော် downline တွေကငါပြီးတယ်ငါဟိုချစ်ကြတယ်လေးစားကြတယ်ပေါ့ဟောအချိန်လေးလည်းကြာသွားရောပြောလို့မရတော့အပေါ်လူတွေလည်းကူလို့မရတော့အပေါ်လူဆိုကိုယ့်ရဲ့ upline စဉ်းစားနေလည်းကူလို့မရတော့ဘာဖြစ်လို့ကိုနဲ့ကူတော်မှကိုယ့်ရဲ့ upline ကိုအကောင်းမြင်စိတ်မလုပ်ခဲ့တာအနှုတ်လက္ခဏာတွေပဲမကောင်းတာတွေပဲသွားပြီးခဲ့တယ်ဒါဆိုလို့ရှိရင်အလုံးလုံးရမခတ်ဘူးလားဟောကိုသားသမီးတွေလို့ပေါ့ตะนี้เฉยๆกูก็เลยสิไม่ปี่รออปออ่ะนี่เลยเปียวลงเนี่ยกูก็เลยเปียวลงเนี่ยบาริผิดเลยติล่ะจ้าส่งว่าจ้าดาบ่เอ้อบาเลยสรอกาวหมิ่นไส้อัดิซุสรอกาวหมิ่นไส้กะลีมะมวยไล่ตาเอ้อบาไปเปียวๆกูอัพไลน์อ่ะกูอัพไลน์ตอตอมะตอตอเนาะกูญีมะกูญีกูอีเสบใบมาเปียวแกบีกูใบซีวายีลิกูกูอขึ้นแลเนี่ยไม่เสร็จปี้ๆๆอ่ะกูเยละปอมาเลยมูดีเลยกูเยออมเหมือนกูupline လက်ပေါ်မှာမူတည်တာမဟုတ်ဘူးဒါပေမဲ့ကိုယ့်ကိုအခွင့်အလမ်းပေးခဲ့တဲ့ upline တွေ့ခဲ့လို့ဒီနေ့မိသားစုတွေတွေ့ဆုံလာတာတော့မမင်းနဲ့ဒါကြောင့်မို့ upline ကိုကျေးဇူးတင်လိုက်ပါပတ်စံမမကုန်တာ upline ကိုကျေးဇူးတင်လိုက်ပါ upline ရေကျေးဇူးတင်ပါတယ်မချီးကျူးရင်နေမစော်ကားနဲ့ဒီနေ့ကိုပြောမယ်နော်အောင်မြင်တဲ့သူတွေပြောမချီးကျူးရင်နေမစော်ကားနဲ့ကို upline ဟာကိုရဲ့ကျေးဇူးရှင်ဖြစ်တယ်ညာများကျေးဇူးတည်တတ်ရင်ကိုအင်အားနဲ့ကိုလုပ်အဲ့ဒါကိုယ်အောင်မြင်မှုကြီးကြီးမားမားရမှာဖြစ်ပါတယ်အကိုကြီးဆိုရင်ကိုကြီး upline ကိုအကောင်းမြင်စေထားတယ်သူကူညီပေးရင်ဖြစ်စေမကူညီပေးရင်ဖြစ်စေအကိုကြီးเนาะအကောင်းမြင်စေထားပြီးလုပ်ခဲ့လို့ခုလိုအောင်မြင်မှုကြီးကြီးမားမားရလာတာဖြစ်ပါတယ်ကိုအဲ့တော့နားထောင်နေတဲ့မိသားစုတွေလည်းနံပါတ်1လောက်ရမှာကတော့ကို upline ကိုတရားရခင်တော့ယုံကြည်ပါပြောပြီးပြီเนาะတချို့ကပြောတယ်ကျွန်တော် upline ကိုလိုက်စားလို့မတွေ့ပင်သားမတော့အဲ့ဒါပြောတာမဟုတ်ဘူးကုမ္ပဏီမှာကိုနဲ့တူလက်တွေဒုံရုံးမှာစ조사နေတုံးအဲ့ဒီကိုနော်ဒီစနေနေ့တည်းမှာမှန်နေတဲ့လူကိုပြောတာနော်တချို့ကတော့ upline တွေက
แต่นี่นูดิกิสตาดิเปียวนี่นูดิกรุ๊ปเดมาวินอ้าตรูก็တော့ดีนูดิกูจีไม่ซาบูงารูอ่ะนี่ซาลงเนี่ยงารูแล้วอ้าบูเบเกตุญาชันตาเนาะเอออะซูหมิ่นไส้ดิไม่มวยบาเนอะกาวหมิ่นไส้มวยพี่รออောင်หมิ่นมุกูย่าอยู่จาบาลูกกูอีเปียวจินเนลงไหนล่ะทีนี้ย่อไล่ป่าแอปไลน์เยจนจมะเนาะแอปไลน์กู 100% ยุ่งจีบีเล็ดตวยทํามาเมะลูกยีลาไปบายีลาได้ตัวนี้อัญญะต้องไดมอนด์ဖြစ်ပါစီลูกပြောခြင်းมาတယ်แกเนาะแอปไลน์เยเนาะ100ยาแกเนาะแอปไลน์กู100ยาแกน้องยุ่งจีบาได้แอปไลน์กู100ยาแกน้องยุ่งจีบาได้ลูกยีลาไปจ้ะยีลาได้ตัวไดมอนด์มั้ยกูจีပြောได้บลูไดมอนด์ပြောနေล่ะဟုတ်ပြီติ๊กกูลงနိုင်เลยဆိုရင်เมสซี่ 50% เนาะအောင်မြင်မှုတွေရပြီ။ကဲနောက်ထပ်ထက်ရှိသေးတယ်လောက်ရမယ်။နှစ်ချက်လောက်ရမှာဘာလဲ။ထုတ်ကုန်ပစ္စည်းဆက်စပ်မှုရဲ့ထုတ်ကုန်ပစ္စည်းကိုကိုကကိုကိုတိုင်း 100% သုံးပြပါမယ်။ပစ္စည်းမျိုးပေါင်း 70-100 လောက်ရှိနေတဲ့မျိုးတိုင်းအကုန်လုံးဝယ်ခိုင်းတာမဟုတ်ဘူးနော်။ဆက်စပ်မှုမှာကိုသုံးလို့ရတဲ့မပြစ်မနေသုံးရမယ့်ပစ္စည်းတွေကိုကဒီစီးပိုင်းမှာလည်းလောက်တာမသုံးဝင်နဲ့။ကိုဒေါင်းလိုင်းနေလို့သုံးပါ။ကိုကလေးကြတော့ဟုတ်လားตัวไรซีก็တော့ BP T ပေါ့လေဆက်ဆက်မော်တရိုက်ซีပကန်ซีရလဲဟိုဟိုဘယ်လဲဒေါင်းလောင်းซีတဲ့ဟာကြီးတုံးနေတယ်เนาะပြီးလို့ဆိုလို့ရှိရင်ခေါင်းဆော်ရရလဲဆန်ซีဦးတွေတုံးနေတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကနံပါတ်1အချက်ကိုမလုပ်တဲ့အတွက်ကိုယ့်ရဲ့စီးပွားရေးလက်လုပ်နေတဲ့ကုမ္ပဏီမှာဒီနံပါတ်1အချက်ကိုမလုပ်ဘူးဆိုရင်မိတ်ဆွေဒါမိတ်ဆွေစီးပွားရေးလို့မတွေ့တော့ဘူးအဲ့တော့မိတ်ဆွေတို့နမူနာလေးပြောပေးမယ်မိတ်ဆွေအနေနဲ့เนาะဓာတ်ဆီဆိုင်တစ်ဆိုင်ဖွင့်တယ်မိတ်ဆွေကကားထဲတဲ့ဓာတ်ဆီမိတ်ဆွေကကားမောင်းတယ်ကားရှိတယ်ဓာတ်ဆီကုန်လို့ရှိရင်မိတ်ဆွေဓာတ်ဆီဆိုင်မှာထည့်မလားတခြားဓာတ်ဆီဆိုင်မှာပထည့်မလားကို့ဆိုင်မှာပဲကို့ထည့်မယ်ဒါကတဘာဝကြတယ်ကို့စီပွားရေးပဲကို့ဦးစားပေးမယ်ကို့စီပွားရေးပဲကို့ဟာစနပ်စနုံထောက်ခံအားပေးမယ်အဲ့တော့နံပါတ်1ချက်ကိုတချို့လူတွေမလုပ်ဘူးအမ်လိုက်နေရဘသူမှတကောင်စင်းစစ်တို့လိုက်ပြီးတော့မကြည့်နိုင်ဘူးကိုကတော့အဲ့ဒီလိုနှစ်ချက်မလုံးနိုင်ဘူးဆိုရင်ကို့အဖွဲ့သားတွေကဘသူလိုက်လုံးနိုင်မလဲဗါလဲညီတို့တွေကတော့တော့ငားမတုံအဲ့လိုပေါ့လေအဲ့ဆိုတရားမျှတာလားတရားမျှတဲ့အရာကိုလိုချင်လားမမျှတာတာကိုလိုချင်လားဒီနေ့ကျွန်တော်တို့တွေမိစေတို့တွေအားလုံးကတရားမျှတာတာပဲလိုချင်တာဟုတ်လားခင်ဗျအဲ့တော့သူများကိုတုံးစီချင်ကိုကို၌ကလည်းတုံးပါဆက်စပ်မောမှာအောင်မြင်တဲ့လူတိုင်းကနံပါတ်1ချက်ကိုလုပ်တယ်ခင်ဗျပစ္စည်းတုံးတယ်တချို့ကြတော့လေပစ္စည်းလည်းမတုံးကောလိဂျင်ကဘာမှမသိကိုကပစ္စည်းတုံးတာဒီနေ့ဒီစီးပွားရေးမှာကျွန်တော်တို့ပေါ့နော်ဒါမိုးချုပ်ပြကျွန်တော်တို့ဆိုရင်လည်း SOD တုံးတယ်ကောလိဂျင်တုံးတယ်အဲ့တော့တုံးတော့မဖြစ်လဲခုလိုမျိုးနီတိုးလိုမျိုးချောတာပေါ့နော်ဘာဖြစ်လဲအသက်40နေပြီမဲ့အရေးမတူဘာဖြစ်လဲကိုကြီးတို့တွေကတုံးတယ်လေကိုကုံကြီးက product တုံးတယ်လေအဲ့တော့ပြန်သွားရင်တချို့မျိုးတွေကပြောတယ်တငယ်ချင်းငါတို့တွေ့တာဟိုဥစားတယ်ငါတို့ကလေးဘွားတွေကအခုငါတို့တွေတောင်လင်ယူလို့ကလေးရအောင်ကိုစမင်းကဒီရွယ်ဒီရွယ်ပဲနော်ကိုစမင်းပြောတယ်လေဆက်ဆက်မုံကကောလိဂျင်တောက်တယ်အဆူရီတောက်တယ်ဒါကြောင့်မို့အော်အဲ့လိုမျိုးလားဒါသူတို့ကသူတို့ချီးမွမ်းတာနောက်ပိုင်းမှာနင်းယောက်ျားတော်တော်အသက်ကြီးနေငါတို့ငယ်ငယ်တည်းကအခုချိန်ကြီးအရွယ်မကြောက်ဘူးမှလည်းဆက်ဆက်မုံ product ကောင်းတာလေဟုတ်လားဆက်ဆက်မုံပစ္စည်းကိုလက်ပြီးရွက်ပြီးရောင်းနေစရာမလိုကိုကိုတိုင်ပြုတ်ပြင်းပြောင်းလဲတောက်တုံးကျွန်တော်တို့ကဆိုင်မရှိဘူးဒီစမ်းမစီဘယ်ဆိုင်မရှိဘူးကျွန်တော်တို့ကဘာလဲကိုယ့်ရဲ့ကိုယ်ခန္ဓာနဲ့ကိုယ့်ရဲ့ရုပ်ကအဲ့ဒါဈေးဆိုင်ပဲကိုယ့်လိုချောကျင်တဲ့သူတွေကသူတို့ဘယ်သူမဆိုပဲချောကျင်တာပဲအေးအရွယ်မကြောက်အောင်တော့ဘယ်ကြောက်မှလဲကုမ္ပဏီက product တွေကောင်းမှကောင်းမယ် SOD လीတောက်ရင်တောက်ရင်ရုပ်ကနုတူတယ် collagen လीရုပ်ကိုကြည်လင်စေတယ်အဲအဲ့တော့ငါ့ညီအစ်မလိုချင်နေဆိုရင်ကုမ္ပဏီမှာရှိတယ်ညီလေးအသိဝင်ဝယ်တော့မင်းကိုလူမျိုးဖြစ်မယ်ပြောရဲဦးလားအခုတော့ဘဲနဲ့လေเนาะပြောပြဦးမယ်ဖိုင်တိုဝီကောင်းတယ်လို့ပြောတယ် F4 ကောင်းတယ်လို့ပြောတယ်ဘာရတဒေါင်လောင်းထွက်နေလားဟုတ်တယ်မလားပြောရတဲ့ကောင်းတယ်ကိုရုပ်ကူကြည့်တော့ collagen ကောင်းမှကောင်းအသားညံ့ညောတယ်ကိုလည်းမတုံးမှမတုံးတာတီးတာကြီးအဲ့တော့ product မတုံးတဲ့သူနဲ့ product ပစ္စည်းတုံးတဲ့သူနဲ့ကကွာချားတယ်ကိုရဲ့ပြုပြင်ပြောင်းလဲမှုပေါ်မှာမူတည်ပြီးကိုရဲ့ပတ်ဝန်းကျင်မှာစီးပွားရေးလောက်ရတာစကားပြောရတာအယမ်းလွယ်တယ်ဖြစ်တယ်ဒါကြောင့်မို့နံပါတ်1ချက်ကိုလောက်ပါပစ္စည်း3ကို3ပါဘာသူအတွက်မှမဟုတ်အဲငါတို့ပစ္စည်း3လို့စီနေလို့ရမှာလားကိုပိုင်စီးပွားလဲလုံးနေတာမိတ်ဆွေတို့ပစ္စည်း3လိုက်လို့ပြီပြီဘောင်းမှာကျွန်တော်တို့ချမ်းသာအောင်လုပ်ပြီးလို့မရဘူးမိတ်ဆွေတို့ချမ်းသာခြင်းလဲဆိုမိတ်ဆွေတို့ကိုခန္ဓာကိုကိုရောင်း
ပြောပြအောင်မယ်ကိုခန္ဓာကိုရောင်းဆိုတဲ့ချက်ကအဲငါတို့ခန္ဓာကိုသွားရောင်းရမယ်မရောင်းနိုင်ပါဘူးအဲ့လိုပြောတာမဟုတ်ဘူးပြောတာဆိုလိုတဲ့ဘောကကိုရောင်းဆိုတဲ့တဲ့ပြပြတာကိုကြီးဆမ်းမင်းလို့ပေါ့အဲကိုကြီးဆမ်းမင်းလို့ရွယ်မကြအောင်နော်ဒီအဲ့လိုမျိုးဘယ်ကြမှာလဲ SOD ပေါက်တယ်နီအဲဒီလိုမျိုးပြောတာနော်အထင်မလွဲနဲ့ကိုရောင်းဆိုပြီးတော့သွားရောင်းနေအောင်မယ်ကျွန်တော်စီလာခဲ့အဲမဟုတ်ဘူးနော်နောက်တာပါမိသားစုတွေကိုရောင်းဆိုတာကိုပြစားတာကွာကိုဒီ top product တွေကောင်းနေဆိုတာအဲ့တော့ဆက်ဆက်မောထုတ်ကုန်ပစ္စည်းတွေကိုတုံးပြီးတော့ဝင်ဝင်များများယူကြပါလို့အဲ့တော့အောင်မြင်နေတဲ့သူတိုင်းဟာကိုရဲ့ company ဆက်ဆက်မောကုမ္ပဏီကထုတ်ကုန်ပစ္စည်းမတုံးဘဲနဲ့အောင်မြင်သွားတဲ့သူမရှိဘတ်ထားနံပါတ်1ချက်လုံးနိုင်လားတချို့တွေပစ္စည်းတုံးခိုင်းရင်သူတို့စိတ်တွေငါတို့ဘာလို့တုံးခိုင်းနေလဲငါတို့ဘာလို့တုံးခိုင်းနေလဲမသိဘူးအောင်မြင်ဖို့အတွက်တုံးခိုင်းတာဟုတ်ပြီလားအောင်မြင်စေချင်လို့တုံးခိုင်းတာโอเคဒါဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့နှစ်ချက်ကိုကျွန်တော်လုံနိုင်ပြီဆိုလို့ရှိရင်လည်းကျွန်တော်တို့ကသုံးချက်ကိုလည်းလုပ်ဖို့လိုတယ်အဲ့ဒါဘာလဲဆိုတော့ကုမ္ပဏီမှာ product ပစ္စည်းသုံးတာတော့ဟုတ်ပြီဟလာကိုကခုနပြလို့ဒါ product ကောင်းကြောင်းကိုပြောနိုင်နေစုံနိုင်နေတော့ဟုတ်ပြီတကယ်ကြီးကြီးမားမားပေါ့တန်းနဲ့ချီပြီးလို့ရင်လည်းဆိုရင်သုံးချက်ထဲကနံပါတ်ဘိတ်ဆုံးเนาะသုံးကိုလုပ်ရမယ်ဘာလုပ်ရမလဲကိုကြီးနီးစနစ်နဲ့ပူပေါင်းရမယ်ဒီနေ့ကိုလုပ်ချင်တဲ့လူတွေလုပ်ဖြစ်ချင်တဲ့လူတွေဖြစ်တယူတန်ကြီးပေါ့ငါဒီနီးပဲဒီနီးပဲသူကတော်နေတယ်မနေ့တနေ့မှလာပြီးတော့ရာထူးလည်းမကြည့်သေးဘူးမနေ့တနေ့ဝင်ပြီးအိတ်စီးတွေပဲပိတ်သေးတယ်ဆိုဘရောင်းလောက်လေးခက်ခေါင်းတိုင်းမွန်းလောက်ထင်နေတာအပ်လိုက်နေရနီးစနစ်ထဲဝင်ဖွဲဖို့တွေထဲမှာတို့တွေလူတွေနှိုးစောမလို့ဘူးမလို့ဘူးကျွန်တော်ပြီးတယ်ကျမပြီးတယ်ကျမဒေါင်းလိုင်းနေရပြောနေတာသူဟာနဲ့သူနော်ပျက်ကြည့်ပျက်ကြည့်ပျက်ကြည့်ပြောကြာကြာတော့ဟိုဒေါင်းလိုင်းနေရတယ်အဲ့ဒီဂရုတွေကမတိုးတက်လာတော့ဘူးအဲ့90 50ပဲအဲ့ပြောတဲ့လူလည်းမတိုးတက်လာတော့ဘူးလူလည်းမတို့တောက်လာဘူးယာလူလည်းမတို့တက်လာဘူးအဲ့ဒီကြာတာပို့ဆိုးတာပျောက်သွားတာဘာဖြစ်လို့လဲဆိုတော့ကုမ္ပဏီမှာနီးစနစ်တွေရှိတယ်ဖွဲ့စီတွေရှိတယ်လေကိုကကိုတုံးတက်တယောက်တည်းလိုရမယ်စီပိုင်းမဟုတ်ဘူးနော်နံပါတ်3ချက်လိုရတဲ့အောင်မြင်မှုကိုလိုချင်တဲ့သူတိုင်းကိုကြီးဆမ်းမင်းတို့လည်းဒီ3ချက်နောက်ပိတ်ဆုံးနီးစနစ်တွေကိုမပူပါဘူးဆိုရင်ကိုကြီးကလည်းမအောင်မြင်ဘူးအဲ့တော့ကုမ္ပဏီမှာဒီစီပိုင်းမှာအောင်မြင်ချင်တယ်ဆိုရင်နံပါတ်3ချက်နီးစနစ်နဲ့ပူပေါင်းပါဇက်နဲ့ပေါင်းခိုင်းတာမဟုတ်ဘူးရင်ဘတ်ထဲကပေါင်းခိုင်းတာတချို့တွေပါဇက်လေးနဲ့ပူပေါင်းတာပဲလေပူပေါင်းတာပဲလေအဲ့တော့တွေ့တယ်မလားတက်တည်ပဲဒီမှာနီးစနစ်ပူပေါင်းခဲ့တဲ့သူတွေကသူတို့ရဲ့ရလက်ကအောင်မြင်မှုကြီးကြီးမားမားပဲရေးစေးအောင်မြင်မှုလိုချင်တဲ့ဆိုတိုင်းလူတိုင်းဟာနီးစနစ်ကို 100% တရားရာဂိုင်နှုံးပူပေါင်းကြလို့သူတို့အောင်မြင်မှုကြီးကြီးမားမားရေးစေးရကြတာဒီမှာနားထောင်နေတယ်မိတ်ဆွေတို့အောင်အောင်မြင်မှုကြီးကြီးမားမားလိုချင်တဲ့ဆိုရင်နီးစနစ်ကိုအတုံးချပြီးနီးစနစ်တိုင်းလောက်ရမယ်အဲ့တော့တချို့ဒီကလေးတွေကနားမလည်ဘူးနီးစနစ်ကိုဘာလို့အတုံးပြရတာလဲနီးစနစ်တွေဆိုတာကလူတိုင်းလူတိုင်းပုံစံတူလိုက်လုပ်လို့ရတယ်ကိုလည်းလုံနိုင်တယ်လို့ကိုယ့်ရဲ့တောင်းလိုက်တွေလိုက်လုံနိုင်တယ်ဘယ်သူမဆိုလို့လုပ်ရတယ်အောင်မြင်မှုကိုညံညံကိုလိုချင်တဲ့အောင်မြင်မှုကိုညံညံပေးနိုင်တာကနီးစနစ်တစ်ခုရှိမှအဲ့ဒီလိုလိုချင်တာကိုရမှာဖြစ်တယ်။ငါတိငါတက်ငါရဲ့စနစ်ကကောင်းတယ်သူရစနစ်ကမကောင်းဘူးဆိုပြီးတော့နီးစနစ်တိုင်းမလုပ်ဘူးဆိုရင်လည်းတွားရလမ်းတော့မိတ်ဆွေကြဆုံခြင်းပဲ။တကယ်လို့မကြဆုံခြင်းတော့မိတ်ဆွေအောင်မြင်မှုသူများ၃နှစ်ငါနဲ့မိတ်ဆွေ၁၀နှစ်နဲ့၁၀ဖြစ်ပါမယ်စောင့်နိုင်လား။စောင့်နိုင်နေဆိုလုပ်တယူတန်အဲ့တော့ကိုကြီးတို့ဆိုလို့ရှိရင်ဒါကတော့ညစီတင်တာပဲဒီ3456ပြောနေတာပဲ3456အမြုပ်တွေလည်းထွက်ကုန်ပြီတချို့တွေနီးစနစ်ကိုဒါဝင်တော့ကိုကြီးတို့ပြောတော့နီးစနစ်နဲ့ပူပေါင်းရင်ရမယ်ဆိုနီးစနစ်နဲ့ပူပေါင်းရတာမှန်တယ်ဒါပေမဲ့နီးစနစ်နဲ့ပူပေါင်းတာကိုကပါရလဲနားထောင်သက်သက်ပဲရတာလားအဲ့ဒီမှာသူများပြောနေတာပဋ္ဌာန်းညွတ်နေတာမဟုတ်ကြပြာညွတ်နေတာမဟုတ်လုံရမယ့်အချက်တွေကိုနီးစနစ်တွေကပြောပြပြီးပြီနားထောင်ရင်သက်သက်နဲ့ချမ်းသာမှာမဟုတ်နားထောင်ပြီးလက်တွေ့အသုံးချမှာချမ်းသာမှာဖြစ်တယ်အဲ့တော့ဒီနေ့นี่สินเนี่ยปูปองเนี่ยมาล่ะไลน์เนี่ยมาปูปองจ้าบาสุยปูปองล่ะ Facebook เนี่ยมาล่ะก็ไลน์ล้วนเนี่ยปูปองสุยปูปองโควิด19นี่ไม่ชี้ดอกแต่คานี่มาล่ะดูเบตีนันนี่ตั้วมั้ยเมษุยเบลูเนาะป่วยคณะตั้วมั้ยสออเปียวไนท์คลับตั้วจ้าล่ะหมูกูเยซีบัวยีโหเบลูอี้ซีไข่มาออเนาะกูเยลูดิโหเบลูออมเหมียวกูนี่ไปพี่တော့ตุนญาดิโหเบลูเมซ้วยขอมะเลยกูแลเบลูออมเหมียวลงมั้ยสอละนี้ปัญญาดิลุบอုံลุบนี่โหသူတို့ကနေပြီးတော့ပင်ပေးတာဖြစ်တယ်ဒီနီးစနစ်ထဲမှာအဲ့တော့အောင်မြင်သွားတဲ့လူမှန်သမားကနီးစနစ်ကိုတရားခံတော့ပူလို့အောင်မြင်ကြပြီးတော့ကြဆုံသွားတဲ့သူတွေကနီးစနစ်ကိုလည်းမပူပါဘူးပူလည်းမပူပါဘူးသိလည်းမသိဘူးဒါကြောင့်လို့သူရဲ့သွားလမ်းကြဆုံခြင်းပဲဒီနားထောင်နေတဲ့မိတ်ဆွေတွေအားလုံးကိုကျွန်တော်ကမကြဆုံစေချင်ဘူးကျွန်တော်လိုမျိုးအောင်မြင်စေချင်တယ်ကြီးကြီးမားမားကြီးကိုအောင်မြင်စေချင်တာအချိန်နေ10နှစ်နဲ့20နှစ်မကုန်စေချင်ဘူးဒါဆိုရင်ကျွန်တော်အနေနဲ့နီးစနစ်အောင်မြင်သွားတဲ့သူတွေ
ဘယ်လိုလုပ်တဲ့အတိုင်းကိုလိုက်လုပ်ပါအထွတ်မတတ်ပါနဲ့တချို့တွေကြတော့ငါတော်တယ်ငါအပြီးတယ်ငါဘာကြီးငါတော်ကီကောင်းတာဇီဝရတော်ကီကောင်းမှုမလို့ဘူးနော်တော်ကီအပြောကြွယ်နေဘူးမလို့ဘူးသဘောတရားနားလေပြောတတ်ဖို့ပဲလို့ပဲโอเคလားအဲ့တော့ဒီစနစ်မှာပူပေါင်းတဲ့သူတွေကစိတ်ဓာတ်တွေခွန်အားတွေရတယ်အတွေးခေါ်တွေနဲ့ပြောတတ်ဆူတတ်တဲ့အလုပ်သဘောတရားတွေကိုသိတယ်သူတို့တွေကြည့်အမြဲတမ်းတက်ကြွတယ်သူတို့တွေကြည့်အမြဲတမ်းဝင်ဝီတွေရတယ်သူတို့တွေကြည့်အမြဲတမ်းเนาะထူးချွန်ပြီးတော့အဖွဲ့အစည်းတွေကြီးထွားလာတယ်အဲ့ဒါဒီစနစ်နဲ့ပူပေါင်းတဲ့သူတွေအဲ့တော့ဒီစနစ်ဆိုတာကတည်နှံနေရှိတယ်အဖွဲ့အစည်းတွေရှိတယ်ကို့ sign line တွေချင်းချင်းချစ်ချစ်ခင်ခင်စည်းစည်းလုံးလုံးတွေဒါလည်းဒီစနစ်တစ်ခုပဲဟုတ်ကဲ့မလားအဲ့တော့မိစေတို့အောင်မြင်မှုကြီးမားလို့ကျင်နေဆိုရင်အောင်မြင်သွားတဲ့သူတွေအကုန်လုံးကဒီစနစ်နဲ့ဥပါပြီးတော့လောက်ရမှာဖြစ်တယ်အဲ့တော့ကိုကြီးဒီနေ့ဒီနီးစနစ်ဘာကြောင့်ပူပေါင်းလဲဆိုတော့လူတွေဟာမော်စီပါအိမ်မှာလေအများစုတချို့တွေဒီစနစ်ကိုလာသူကပြောတယ်ဒီစနစ်ဒီစနစ်ဒီစနစ်ကဘာမှလည်းမသိဘူး၊တီလည်းမသိဘူး၊နားလည်းမနားထောင်ဘူး၊စွဲခေါ်လည်းမလိုက်ဘူး။အဲ့လိုလူတွေကကြဆုံသွားတာလည်းမအောင်ဘူးခင်ဗျ။ဒါကြောင့်မို့ဒီစနစ်ကိုပူးကိုပူပေါင်းရမယ်။ကုမ္ပဏီမှာချမှတ်ထားပြီးတယ်။3 4 5 6။တချို့ကပြောတဲ့စတက်အကလူတွေမှာတညာညာလာတဲ့ဒီ3 4 5 6၊နှစ်ညာညာလာတဲ့ဒီ3 4 5 6၊သုံးညာလာတဲ့4 5 6၊ဒါလည်း4 5 6 3 4 5 6။ကုမ္ပဏီကြောင့်ပြည်စီဆောင်ဈေးဝက်ပလန်ကြောင့်ကုမ္ပဏီကြောင့်ပြည်စီဆောင်ဈေးဝက်ပလန်ကြောင့်ဒီနေ့ကျွန်တော်မေးမင်း။သူများလို့ပြောတတ်ပြီလား။ကုမ္ပဏီကြောင်းလို့လာပြောတယ်အဲ့သူ့ရဲ့အတဲ့ပဲနှစ်တာရအောင်သိပြီလား product ငါတို့ပစ္စည်းဝယ်သုံးရမှာလားလိုက်ရောင်းရမှာလားပစ္စည်းလိုက်ရောင်းခိုင်းမှာမဟုတ်ဘူးပစ္စည်းသုံးရင်လည်းကို့မှာအဲ့ဒါဘယ်လိုကို့ဘဝတစ်ခုလုံးပြောင်းလဲသွားမယ်ဆိုတာကိုအဲ့ဒီပစ္စည်းတွေဘယ်လောက်ကူညီပေးလဲဆိုတာသိအောင်ဈေးကွက်ပလန်ဘယ်လောက်ရေးပါလဲဈေးကွက်ပလန်နားလေတဲ့လူဆက်ဆက်မုံမှာဘယ်တော့မှမထွက်ဘူးထွက်တဲ့သူဈေးကွက်ပလန်နားမနေလို့ပဲတချို့တွေနားတော့နားထောင်တယ်သဘောမပေါက်ဘူးပြီးလည်းမနားထောင်ချင်ဘူးအဲ့တော့တချို့ပြောဒီတက်ပို့ပြီးမရှိဘူးလားအဲ့တော့ဒီနေ့မိတ်ဆွေတွေညစ်စနစ်ထဲမှာပါတဲ့ထဲမှာဒီကုမ္ပဏီကြောင်းပြည်ကြောင်းစီကွက်ပလန်ကြောင်းလည်းပါတာပဲဒါလည်းညစ်စနစ်ထဲမှာပဲအဲ့တော့တလားကိုတထောင်ရတဲ့လူလည်းဒါပဲတသိန်းရတဲ့လူလည်းဒါပဲဆယ်သိန်းရတဲ့လူလည်းဒါပဲအသိန်းပြရတဲ့လူလည်းဒါပဲဘာတွေကိုသူတို့ကထပ်ပြီးတော့သိယူကြည့်နေတာလဲဒီကုမ္ပဏီကြောင်းပြည်ဆောင်ဈေးကွက်ပလန်ကြောင်း3456ကိုနားလေပြီးလုတ်တက်မယ်အတုံးချတက်မယ်ဆိုမိစီတလားဘတ်တန်းဆိုတာမခတ်ဘူးဗျခတ်နေတာကိုနားမလဲတာအဲ့တော့ဘလူတွေဘလောက်ပဲအောင်မြင်အောင်မြင်သူတို့တွေကဒီပုံစံပဲအဲ့ဒါကိုနီးစနစ်လို့ခေါ်တယ်ဒိုင်းမွန်လဲဒါပဲဒီနီးစနစ်ထဲမှာပဲဘလူးဘလက်ခလောင်းဒါပဲအဲ့တော့မိစီတို့ဘာတွေထပ်ပြီးပွားပြီးဘာတွေသိချင်နေတာလဲဒါကိုပဲနားလေပြီးသဘောပေါက်အောင်တုံးချပါပူပေါင်းပါနားလေတဲ့အထိလုတ်တက်တဲ့အထိပူပေါင်းပါမိษွေတို့တကယ်တိတကယ်တိုက်ရင်တလားကိုဘတ်၅သိန်းသက်တမ်းမိษွေရနိုင်ပြီပေါ့ဟုတ်တယ်မလားအဲ့တော့တချို့လူတွေကကြတော့ကိုယ်လည်းမအောင်မြင်သေးဘူးအောင်မြင်သွားတဲ့သူတွေလိုက်လုတ်တဲ့နီးစနစ်တိုင်းလည်းမလုတ်ချင်ဘူးအဲ့တော့ကိုကြီးကပြောသူတို့တွေကနီးစနစ်နဲ့မပူပေါင်းကြတော့သူတို့တွေမအောင်မြင်ဘူးပေါ့အဓိကသူတို့ရဲ့အားနေချက်ကဖွဲ့စည်းနီးစနစ်နဲ့မပူပေါင်းလို့ပါပဲခင်ဗျအဲ့တော့ဒီနားထောင်နေတဲ့မိษွေတွေအားလုံးလည်းကျွန်တော်ကခုနပြောလို့နီးစနစ်နဲ့ပူပေါင်းမှာ၃ချက်လုံးနိုင်လား၁မလုပ်ရမလဲကိုယ့်ရဲ့ upline ကိုတရားယုံကြည်ရမယ်တရားရခင်တော့၂မလုပ်ရမလဲမလုပ်ရမလဲကျွန်တော်တို့ထုတ်ကုန်ပစ္စည်းကိုတုံးရမယ်ကိုယ့်ရဲ့စီဝါရ၃မလုပ်ရမလဲအဖွဲ့အစည်းထဲနဲ့ကုမ္ပဏီမှာရှိတဲ့နီးစနစ်ထဲကိုအောင်မြင်ရင်ပူပေါင်းရမယ်လုံးနိုင်လားအဲ့၃ချက်အဲ့၃ချက်လုံးနိုင်တယ်ဆိုရင်မိတ်ဆွေနောက်ထပ်ရမယ်အကျိုးရလက်3မျိုးရှိတယ်နောက်ထပ်မိတ်ဆွေเนาะအကျိုးရလက်3မျိုးရမယ်ဆက်ဆက်ပေါ်မှာလုပ်တယ်ဆိုရင်ဒီနေ့မိတ်ဆွေတို့နံပါတ်1လောက်ရမယ်အကျိုးရလက်ပေါ့เนาะခုနကတော့3ချက်တွေးပြီးတော့3ချက်လုံးနိုင်ပြီเนาะနောက်ထပ်ထပ်လုပ်ရမယ်ညာရှိသေးတယ်3ချက်အဲ့ဒါဘာလဲဆိုတော့လုံးတော်လဲလုံးရဂျူနဲ့တယ်ဟမ်လုံးတော်လဲဘာဖြစ်လဲလုံးရဂျူနဲ့တယ်လုံးရကြုံမနိုင်ဘူးဘူးမမလုပ်ဘူးဒီနေ့မိတ်ဆွေနေ့စာလည်းလုပ်တယ်မိတ်ဆွေတရားပဲပြေးမယ်မိတ်ဆွေလုပ်လားမလုပ်ဘူးဘာဖြစ်လို့လဲအဲတရားနဲ့ဘယ်လိုတန်မလို့900ဆိုတော့โอเคတာပေါ့ဒါဆိုရင်900ပေးမယ်1000ပေးမယ်2000ပေးမယ်တန်လားမိတ်ဆွေတန်တယ်နော်အဲ့တော့ကလုတ်တယ်မလုတ်ဘူးဆိုတာကကျွန်တော်တို့ကိုရမယ်အကျိုးရလက်ကကိုဘဝအတွက်မှာဘာပြန်ရမလဲဆိုတာသိတယ်မသိဘူးတန်တယ်မတန်ဘူးဆိုတဲ့အပေါ်မှာမြူတည်သွားတာဖြစ်ပါတယ်ဒီနေ့ကျွန်တော်လေးလည်းပြောမယ်တချို့တွေမိတ်ဆက်မခေါ်ခြင်းမိတ်ဆက်ခေါ်ရမှာကြောက်တယ်
နံပါတ်1မိတ်ဆွေတို့အနေနဲ့လုံရင်လုံတလောက်ပြန်ရမယ်အကျိုးကတန်လားမတန်လားလာကြည့်မယ်မိတ်ဆွေသူများကိုအခွင့်အလမ်းပေးမယ်ဆက်ဆက်မစီပါရတကယ်ကောင်းတာတကယ်စူးစမ်းလို့တကယ်အောင်မြင်တယ်ဆိုတာမိတ်ဆွေတို့ယုံရင်မိတ်ဆွေတို့ဘာအောင်ကြောက်နေတာလဲတိုက်ခိုက်မှုတွေလားတိုက်ခိုက်မှုကကျွန်တော်တို့မပြောနဲ့ဗုဒ္ဓမြတ်စွာဘုရားတော်မှမာနကဖြတ်သေးတာပဲလीကျွန်တော်တို့တွေဖျားမှမဟုတ်တာအဲ့တော့လောကကြီးမှာစိုးတာပဲလို့လို့ကောင်းတာပဲလို့လို့အတိုက်ခိုက်တွေဆိုတာရှိမယ်သို့တော်လည်းမကြောက်သွားပါခွင့်လဲကိုလိုတူတော့သူဆိုတာဘယ်လိုမျိုးလဲကိုဘွားမမိသားစုချင်းချင်းသာထားခြင်းနဲ့ကိုဘွားမနေစားဘွားလုံယောက်ခြင်းနဲ့ဝင်ငွေတွေအများကြီးနဲ့နေခြင်းနဲ့အဲ့လိုလူမျိုးတွေရှိတာအများကြီးပဲဒါဆိုရင်ကျွန်တော်တို့တွေကเนาะသူတို့ကိုမိတ်ဆက်ပေးမယ်ခွင့်လန့်ပေးဖို့တော့ကိုကမတီးတင့်ဘူးလားတီးတင့်နဲ့မတက်တင့်ဘူးလားကုမ္ပဏီเจ้าပြည်စီဆောင်ဈေးကွက်ပလန်เจ้าရပိုင်ခွင့်ဒီဘယ်လိုလောက်ကန်ရမလဲတီးဖို့လိုတာပေါ့အဲ့ဒီလိုတီးပြီဆိုရင်လူတွေကိုမိတ်ဆက်ရတာတချို့တွေဒုက္ခရောက်တယ်လို့ပြောတယ်တကယ်တမ်းကျတော့အဲ့ဒုက္ခရောက်တာမဟုတ်ဘူးကိုအတွက်ဘာဖြစ်လဲဆိုတော့အကျင့်မှရသွားတယ်အတွေ့အကြုံတွေမှရသွားတယ်ဒီနေ့လူတစ်တွေကိုမိတ်ဆက်ခေါ်တာမိတ်ဆွေတို့အတွက်အခက်ခဲမဟုတ်ဘူးအဲ့ဒါမိတ်ဆွေတို့ဘဝမှာအရန်အရေးကြီးပြီးတော့အချက်ကျပြီးတော့အောင်မြင်မှုကိုပေးနိုင်တဲ့သူများကိုအောင်မြင်အောင်ဆွဲခေါ်ပေးနိုင်တဲ့ကျွန်တော်တို့အခွင့်အလမ်းတစ်ခုကိုပေးရဖြစ်တာကြောင့်မလို့သူတို့ကိုမိတ်ဆက်ခေါ်တာပင်ပန်းတယ်လို့သဘောမထားနဲ့ဒီနေ့ကျွန်တော်တို့ဖုန်းနံပါတ်တွေစားတယ်မက်ဆန်ဂျာတွေမှာစကားပြောတယ်ဟာလာပင်ပန်းတယ်တခါတလေအေးအေးပြတ်တာတွေရှိမယ်တခါတလေမှဟိုကိုမိတ်ဆက်ပင်တော့လည်းမရတာတွေရှိမယ်အဲ့တော့တချို့တွေကြာစိတ်တက်ကြသွားတယ်စိတ်တက်ကြเสียမလို့နောက်တချို့ကကြာတော့မိတ်ဆက်ခေါ်တာလေးသူတို့စိတ်တွေမှာ200လောက်လေးခေါ်ပြီးအယောက်2000လောက်ခေါ်ပြီးလို့ထင်နေတယ်အဲ့တော့ကို့အနေနဲ့များများမိတ်ဆက်ခွင့်လန်းပေးနိုင်တဲ့ရည်ချင်းရှိလေးများများအခွင့်လန်းပေးနိုင်လေးမိတ်ဆွေကိုကြီးတို့လိုမျိုးအောင်မြင်မှုတွေရမှာဖြစ်ပါတယ်တန်လားခင်ဗျသူများတွေကိုအခွင့်အလမ်းပေးပြီးအခုကိုကြီးတို့ဆိုလို့ရှိရင်မင်းကျော်ဦးတို့နော်ကိုကြီးတို့ဒါ Facebook ကတည်တာပဲဟဲ့လားအပြင်မှာလည်းတွေးကြတဲ့လူတွေလည်းအများကြီးပဲကျွန်တော်တို့ခွင့်အလမ်းပေးတာပဲအဲ့တော့အဲ့ဒီလိုမျိုးအခွင့်အလမ်းများများပေးခဲ့လို့အခု3နှစ်ကျော်ကာလမှာကိုကြီးတို့တလားကိုဘတ်တန်းနဲ့ချီပြီးရကြတာကိုမင်းကျော်ဦးလည်းဘတ်လားတလားကိုဘတ်တန်းချီရပြီးကိုကြီးတို့လည်းရပြီးကဲဘယ်အရာမကောင်းတာရှိလဲသူတင်မိတ်ဆက်ခွင့်အလမ်းပေးတာကိုကြီးဆက်မင်းတို့ခွင့်အလမ်းပေးခဲ့တော့အခုဆိုရင်အကူမကြောက်လို့လည်းဘွားပြောင်းလဲသလိုဖိလင်းတို့ခွင့်လန်းပြေးခဲ့လို့ကိုကြီးဆမ်းမင်းလည်းဘွားပြောင်းလဲခဲ့တာအဲ့တော့တေးကြတဲ့မိတ်ဆွေတို့နံပါတ်1လောက်ရမှာကမိတ်ဆက်များများလောက်ကြအခွင့်အလမ်းများများပေးကြဘယ်လောက်ခက်ခဲနေပါစေအဲ့ဒါတွေကလုံးဝအေးဆွေဆွေနောက်ကျွမ်းကျင်သွားလိမ့်မယ်မိတ်ဆွေတို့ဘာမှကြောက်စရာမလိုဘူးအခွင့်အလမ်းများများပေးပြီးမိတ်ဆွေတို့တလားကိုဘတ်တန်နဲ့ရမယ်ဆိုမလုပ်လားတချို့ကပြောကျွန်တော်ဘာလို့ခေါ်ရမလဲတဲ့ကျွန်တော်ဘာလို့မိတ်ဆက်ရမလဲကျွန်တော်မှမျိုးလည်းမရှိဘူးတကယ်ချင်းလည်းမရှိဘူးတဲ့ဒီနေ့ကိုကြီးဆမ်းမင်းတလားကိုဘတ်အ ਨੇ ဆုံးတန်းနဲ့ချီရလာကိုကြီးဆမ်းမင်းလည်းဘသူ့ကိုမှမသိကိုမင်းကျုံဆိုတာလည်းပေးရဘယ်မှလည်းမသိဘာလို့နေလည်းမသိဘူး Facebook ကနေသိပြီးတော့ခွင့်လန်းပေးတာတွေ့လားအဲ့တော့အကြောင်းပြချက်တွေပေးပြီးတော့စင်ရဲတွေမှမနေပါနဲ့စင်ရဲတွေမှမနေပါနဲ့အကြောင်းပြချက်မလုပ်ပါနဲ့ကျွန်တော်စကားမပြောတတ်ဘူးကိုကြီးဆမ်းမင်းလည်းစကားပြောမတတ်ဘူးခင်ဗျဒါပေမဲ့ကျွန်တော်မသိတာကိုသိအောင်သင်ယူပြီးတော့ကျွန်တော်ကောင်းတဲ့အရာကိုကောင်းတယ်မြင်ပြီးတော့သူများကိုများများခွင့်လန်းပေးတာအဲ့တော့ဒီနေ့စီစီဝိုင်းမှာသိကြတယ်ကို့လူမျိုးအလုပ်ဖို့ပတ္တနာစီဝိုင်းသမားတွေကိုခွင့်လန်းပေးရမယ့်အလုပ်ဖြစ်ပါတယ်ခင်ဗျာကျွန်တော်တို့တုံးတယောက်တည်းနေပြီးတော့လုပ်ရမယ့်အလုပ်မဟုတ်ဘူးဒါကြောင့်မို့မိတ်ဆွေရအောင်မြင်ခြင်းလဲဆိုရင်၃ချက်ထဲကနေလုပ်ရမယ်နော်လုပ်ရကြုံနေတဲ့ထဲမှာမိတ်ဆက်များများလုပ်ရင်မိတ်ဆွေဝင်ဝင်များများနဲ့မိတ်ဆွေဘဝများများအောင်မြင်မှာဖြစ်တယ်သူများကိုများများခွင့်လန်းပေးပြီးများများကူညီပေးရင်မိတ်ဆွေရဲ့နောက်ဝါးကြီးထဲမှာအယောက်100အယောက်200ရှိလာတယ်မိတ်ဆွေအနေနဲ့ဘလောက်ပဲဖြစ်စူးစားစူးစားမိတ်ဆွေနဲ့အကုန်လုံးရလက်တွေအကုန်လုံးပြန်ရမှာဖြစ်တယ်။အဲ့တော့ကိုမိတ်ဆက်ခွင့်လန်းပေးတာတန်လားခင်ဗျ။သူများကိုခွင့်လန်းပေးတာတန်တယ်။ဒီနေ့ကိုကြီးဆင်းမင်းပြောတယ်တန်တယ်ဟိုဘက်ဒီဘက်တော့လွန်တယ်။ဒါကြောင့်မို့မိတ်ဆက်များများလုပ်ကြပါ။လုပ်ရင်လုပ်တလောက်တစ်နှစ်နှစ်နှစ်သုံးနှစ်တွေမှာမိတ်ဆွေတို့လူချင်းနဲ့ဝင်ဝင်မြန်မာငွေနဲ့ဆို3,500 3,800 3,400မိတ်ဆွေတို့ရအောင်ရမယ်။3,000နဲ့လည်းမိတ်ဆွေရမယ်။ဒီနေ့ကျွန်တော်ရပြီခင်ဗျ။ဒါကြောင့်မို့မိတ်ဆက်များများလုပ်လုပ်ရင်လုပ်တလောက်ပြန်ရမယ်။အလုတ်ကိုတိုက်တယ်ဆိုရင်ဒီနေ့ဆက်ဆက်မောမှာမိတ်ဆွေများများအခွင့်လန်းပေးအောင်မြင်ခြင်းတဲ့သူတွေကိုဒါဆိုရင်မိတ်ဆွေအကျိုးရလက်တွေများများရမှာဖြစ်တယ်လုံနိုင်လားလုံရလားတန်းလားအဲ့ဒီလိုကိုလုံလိုက်မယ်ဆိုကိုဘဝတစ်ခုလုံးကိုမိသားစုဘဝတစ်ခုလုံးပြောင်းလဲသွားမယ်နေစားဘောကလုံမြောက်သွားမယ်အေးအေးဆွေးဆွေးအိတ်နိုင်ပြီအေးအေးဆွေးဆွေးနေနိုင်ပြီကိုရဲ့ဘဝမှာချမ်းသာအောင်ဘလောက်ပေးတာဒီလိုစပွန်ဆာလေးလုံယုံနေမိတ်ဆက်ပေးဦးနေမိတ်ဆွေကိုပင်ပန်းတယ်လို့ကြီးနေ
နေ့စားလကစားတော့ကျွန်တော်တို့ပတ်စံတလားကို10,000 2,000 10,000 ဝယ်ရတော့မှာကျွန်တော်တို့စူးစမ်းနေကြသေးတာအဲ့တော့မိတ်ဆက်ဒီနော်ခေါ်တာလောက်ကိုပင်ပန်းနေလို့မထင်နဲ့ကျွန်တော်တို့ရဲ့ဘဝတွေမှာအရင်စပေါင်းများစွာပင်ပန်းခဲ့ပြီးဖြစ်တယ်နော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်နံပါတ်1နော်လောက်ရကျုံနဲ့တာနဲ့ကျွန်တော်ထပ်ပြောပြမယ်အဲ့ဒါဘာလဲဆိုတော့နံပါတ်1လောက်ရင်လောက်ရကျုံနဲ့တာနဲ့ကိုလုံးတင်လုံးတလို့ပြန်ရတာနဲ့တန်လာမိစီလို့မိမိတို့ရဲ့အဖွဲ့အစည်းကိုအပ်လိုက်ကိုတယောက်တည်းငါတိငါတငါနဲ့အဲ့လိုမျိုးမဟုတ်ဘူးကိုအဖွဲ့သားတွေနဲ့ပေးချိတ်ပါပေးချိတ်ပါဆိုတာအတွဲလောက်ခိုင်းတာမဟုတ်ဘူးတယောက်ကိုတယောက်ပေးတိပါဒါဘသူပါဒါဘဝပါဘလို့အောင်မြင်နေတာလဲအဲ့တော့အဖွဲ့အစည်းနဲ့အတူတူလုံးလုံးလို့ကိုကတချို့တွေကဒီလိုရှိတယ်သူတို့ဒေါင်းလိုင်းနေသူတို့ပဲသိရမယ်တခြားလူတွေမပေးသေးဘူးအဲ့ဆိုရင်သိကြတယ်ကိုတနေ့တည်းညီမကြီးပြန်လာဖြစ်ဖြစ်နိုင်ငံသားလက်သားဖြစ်စီကိုမရှိတော့ကိုလူတာဘသူနဲ့လုံးလုံးမယ်သူနဲ့မှလုံးလုံးမတက်တော့ဘူးဒါဆိုရင်ကောင်းမလားမိတ်ဆွေကိုလူကိုမပုံးထားမဖွက်တာနဲ့စက်စံပေါ်မှာရှိနေတဲ့မိတ်ဆွေတွေနဲ့ခင်မင်းအောင်ချစ်ခင်နေထိုင်အောင်ချိတ်ဆက်ပေးပါအဲ့ဒါဆိုရင်ကိုမရှိလဲသူတို့စက်စံပေါ်ရုံသွားမှာလေအဲ့ဆိုလို့ရှိရင်မိတ်ဆွေမရှိလဲသူတို့လုံးနေတယ်ဆိုလဲမိတ်ဆွေလည်းမရဘူးလားရတယ်အဲ့ဆိုလို့ရှိရင်မိတ်ဆွေကိုရဲ့ upline အစီအစဉ်အောင်မြင်နေတဲ့သူတွေရောဟာအဖွဲ့သားတွေရောပေးတွေးလို့မှသူတို့တွေအနေနဲ့ခင်မင်မှုတွေရမယ်ယုံကြည်မှုတွေရပြီးတော့သူတို့ကြိုးစားလို့သူတို့အောင်မြင်ကိုလည်းအောင်မြင်တာပဲဒါဆိုရင်မတန်ဘူးလားကိုဖွဲ့သားတွေနဲ့ပေးချိတ်ပေးခင်ခွင့်ပေးတယောက်ကိုတယောက်တီးခွင့်ပေးတန်လားခမညဒါဆိုမိတ်ဆွေအနေနဲ့မတန်ဘူးဆိုမိတ်ဆွေမိတ်ဆွေတယောက်တွေပဲတီးတီးတို့ကတော့မိတ်ဆွေလူတွေကဘယ်သူနဲ့မှလှုပ်လှုပ်တတ်မှာမဟုတ်ဘူးအဲ့တော့ကိုနဲ့လှုပ်လှုပ်တတ်တာတော့ကောင်းတယ်ကောင်းတယ်ဒါပေမဲ့တခြားဖွဲ့ဆိုင်လိုင်းတွေရော upline ရှင်းရှင်းနီးပြားတွေနဲ့လည်းအလှုပ်လှုပ်တတ်တယ်ဆိုရင်တို့အောင်မြင်ကိုအောင်မြင်တယ်အဲ့တော့ပေးတွေ့ပါပေးခင်ပါတယောက်ကိုတယောက်ပေါ့နော်ချိတ်ဆက်မိအောင် join ကိုနေမှာ join ကြမှာပေါ့နော်အဲ့ဒီလိုလေးကိုပေး join လိုက်ရတယ်ကိုပြန်ရမယ်အရာတွေကအောင်မြင်မှုတွေကအစပေါင်းများစွာပြန်ရမှာဖြစ်တယ်စဉ်းစဉ်းပြောမှဆိုကိုမရှိလေကိုဖွဲ့တာတွေလုံးပါပဲဘယ်သူမှမစားဘူးတို့မှခင်မင်းတဲ့သူရှိပါပြီကျောင်းဝင်တဲ့သူရှိပါပြီโอเคเนาะအဲ့လိုလေးကိုလုံးလိုက်တာနဲ့ကိုပြန်ရမယ်အောင်မြင်မှုကြီးကြီးမှမှာတန်လားခင်ဗျဒီနေ့ကိုကြီးစမင်းဖွဲ့တာတွေကိုကိုကြီးစမင်းရှိမှလုံးကိုကြီးစမင်းမရှိမှလုံးတော့မဟုတ်ဘူးကိုကြီးစမင်းမရှိလေတို့ကတခြားလူတွေနဲ့ပေါင်းတက်နေထိုင်တက်အလလုတက်ဖို့အရေးကြီးတယ်ကိုကြီးစမင်းချိတ်ပေးတယ်ပေးတည်တယ်โอเคလားအဲအဲ့လိုမျိုးလေးလှုပ်လိုက်တာနဲ့ပြန်ရမယ့်အကျိုးတွေကအောင်မြင်မှုကြီးကြီးမားမားရမှာဖြစ်ပါတယ်။ Okay เนาะဒီနေ့ကိုဒေါင်းလိုင်းနေပြီကိုချစ်ပြီးမဖွက်ထားနဲ့။တများတွေနဲ့လည်းခင်မင်အောင်နေထိုင်တတ်အောင်လက်ဆင့်ပြန်ပေးပါ။နံပါတ်3လှုပ်ရမှာလှုပ်ရကြုံနဲ့တန်တယ်။အဲ့ဒါပါလဲဆိုတော့ဒီနေ့တခါတလေကျွန်တော်တို့အချိန်ကြီးမရှိတော့ဘူးเนาะဒါကြောင့်မို့ကိုကြီးမြန်နဲ့ပြောတော့မယ်တနားကြီး9နာရီထိုးသွားပြီ။ကိုကြီး9မိနစ်လောက်ပဲပြောပြတော့မယ်။ဒီနေ့လှုပ်ရတာနဲ့ပြန်ရမယ့်အကျိုးတန်တယ်ဆိုတာတချို့တွေကြတော့လေဒီခုပေါ့နော်အောင်မြင်ကလေးလုံနေတာပင်မန်းနေညီနဲ့သွားပြီအာကာကာကုန်းနေเนาะဆိုပြီးတော့မှညီးတွားနေကိုကြီးပြောမင်းဒီစီးပွားရေးမှာကိုလောက်တာနဲ့တပတ်လုံးအလုပ်လုပ်ခဲ့တာဆင်းရဲခဲ့တာပြီးတထေးတွေခိုင်းတာတွေလည်းကိုလောက်ရတာလည်းပင်မန်းတာအရမ်းပဲစပေါင်းများစွာဒီနေ့ကိုကြီးဆမင်းဆိုပြီးဘယ်ပန်းကြံလဲသွားလောက်တာပဲဘယ်ခန်းလဲကိုကြီးသွားလောက်တာပဲဘာဖြစ်လို့လဲဆိုတော့ကိုကြီးတပတ်လုံးအလုံးမလုံးချင်တော့လို့နော်ကိုကြီးလိုမျိုးပဲတသက်လုံးအလုံးမလုံးချင်တော့တဲ့သူတွေကိုကိုကြီးကိုလိုပဲကိုချင်းစာပြီးသူတို့လည်းငါလိုပဲတသက်လုံးအလုံးလုံးချင်တော့မှာမဟုတ်ဘူးနေစားအလားကစားနေပဲသူတို့ပျော်နေမှာမဟုတ်ဘူးသူတို့မိသားစုဘွားတွေသူတို့ဘွားတွေတိုးတက်ဖို့အတွက်ငါတော့တွေးပြီးအခွင့်အလမ်းတစ်ခုကိုငါလိုမျိုးသူတို့တွေးအောင်ဆိုပြီးကိုကြီးနေရာမယွေဘူးမိုးချုံလဲသွားတယ်မိုးရွာလဲသွားတယ်နေပူလဲသွားတယ်ဘယ်နေရာမှမဆုပင်ပန်းခံတယ်မေးမယ်ပင်ပန်းလားခေါ်ပင်ပန်းနဲ့အယားပင်ပန်းနဲ့ဒါပေမဲ့ဘလောက်ပဲပင်ပန်းပင်ပန်းနှစ်နှစ်သုံးနှစ်တွင်လေးနဲ့အခုလိုမျိုးတလားကိုဘတ်တန်းနဲ့ချီရမယ်ဆိုရင်တန်လားဒါဆိုရင်မငီးပါနဲ့မငီးပါနဲ့များများလှုပ်ပါအဖွဲသားတွေကိုများများကူညီပါများများလှုပ်ပါမစိုးရင်နဲ့ပတ်စံမရမှာမိတ်ဆွေမိတ်ဆွေတကယ်လှုပ်ရင်မိတ်ဆွေပတ်စံတကယ်ရမှာဖြစ်တဲ့အဲ့တော့မိတ်ဆွေဒီနေ့အဖွဲသားတွေနဲ့လှုပ်လှုပ်ခါတမှာမငီးတွားပါနဲ့ပြီးလို့စီလို့ရှိရင်ကိုကိုကိုလည်းမငီးတွားနဲ့ကိုကိုကိုအခုမခိုင်းဘူးဆိုရင်နောက်တသက်လုံးတများကိုခိုင်းသွားမယ်โอเคလားဒါကြောင့်လို့ဒီနေ့ကျွန်တော်တို့လှုပ်ရတာပင်ပန်းနဲ့ဆိုပေမဲ့ပြန်ကြတဲ့အကျိုးခံစားမှုတွေအများကြီးဖြစ်မှာအကန့်တမစီဖတ်စင်အင်ကန်ရရှိမှာဖြစ်တော့ကြောင့်မလို့မိတ်ဆွေတို့ဒီနေ့ကိုလှုပ်ရင်လှုပ်တဲ့လောက်ပြန်ရမယ်ဆက်ဆက်မောစီးပွားရေးမှာရောက်ရှိနေပြီဖြစ်တဲ့တော့မလို့မငီးပါနဲ့အကြောင်းပြချက်တွေမပေးပါနဲ့ညားများလှုပ်ပါညားများလှုပ်ပါညားများလှုပ်ပါမိတ်ဆွေအောင်မြင်ပါလို့အောင်မြင်မှာဖြစ်ပါတယ်လို့ပြောချင်ပါတယ်နော်ဒါကြောင့်လို့ဒီနေ့ကိုကြီးတင်ပေးတာ၃ချက်တွေ့ရမယ့်အထက်မှာမိတ်ဆွေတီးပါပြီ၃ချက်လောက်ရမယ့်ချက်ကိုလည်းမိတ်ဆွေတီးပါပြီပြီး၃ချက်ကိုလောက်ရတာနဲ့ကိုပြန်ရမယ့်ရလက်တွေအကျိုးခံစား quyền ပြန်ရမှာလည်းမိတ်ဆွေကိုတီးပါပြီအဲ့တော့နော်၃ချက်တွေ့ပါပြီး၃ချက်လောက်ပါကိုကိုတိုင်းလောက်ရမှာနော်ဒီနားထောင်နေတဲ့သူတွေကိုကိုတိုင်းလောက်ရမှာနော်ပြီး၃ချက်လောက်ရတာနဲ့ကိုပြန်ရမယ့်ဘဝတစ်ခုလုံးပြောင်းလဲမယ့်ဝင်ငွေတွေနဲ့ဘဝ
တစ်ခုလုံးပြောင်းလဲမယ်မိသားစုဘွားတစ်ခုလုံးပြောင်းလဲမယ်ခွင့်လန်းတွေကိုပြန်ရမယ်ဆိုရင်လောက်ရတာတန်လားလောက်ရကြိုးနက်လားနက်တယ်ဆိုရင်ညာညာလောက်ပါလို့ဒါကြောင့်မို့ဒီနေ့ညာတယ်နားထောင်နေဆိုဒီအားလုံးမိသားစုအားလုံးကိုဒီနေ့ကိုကြီးဆမ်းမင်းနေနဲ့နော်အကျန်းကိုလေးစားပါတယ်အခုလို့အချိန်နဲ့အတူစီပါတယ်အကျန်းလည်းခုံယူပါတယ်နောက်ပိုင်းနောက်ပိုင်းဒီမှာတို့လေ training တွေလုပ်သွားပြီးမှဖြစ်တယ်တော်မလို့မိမိတို့ရဲ့လူတွေပေါ့နော်ဒီလိုဒီ training group ထဲမှာထည့်ပါလို့ကျွန်တော်နေနဲ့နှိုးဆော်ခြင်းဒီမှာတို့ live ဖိပြီးတော့ကျွန်တော်တို့ဖြစ်တယ်လို့ပြောခြင်းပါတယ်ပြောခြင်းပါတယ်အားလုံးကြမယ TV